market ပြည်သက်အပေါင်းအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေဒီနေ့ကတော့အသစ်ပုံစံလေးနဲ့ပေါ့နော် how to sell your marketing plan အဓိကရောင်းအားကောင်းတဲ့ဈေးကွက်ပေါ်ဆောင်မှုအစီအစဉ်လေးကိုဘယ်လိုရေးဆွဲမလဲနော်ခေါင်းစဉ်တွေက how to sell your marketing plan ဖြစ်ပါတယ်အဲ့တော့ရောင်းအားကောင်းတဲ့ဆိုတော့ဈေးကွက်ပေါ်ဆောင်မှုအစီအစဉ်ကိုဘယ်လိုရေးဆွဲကြမလဲအဲ့ဒါနဲ့ဆရာဒီနေ့အားလုံးကိုဒါအားပေးပြီးတော့ဟောပြောပေးခြင်းပါတယ်ဆရာတော့ဒီနေ့ဒီမှာ screenshare လေးဆရာစီစဉ်ပေးထားပါတယ်အားလုံးပဲဆရုပ်ဒီမှာဆုံးကနေ join နေတဲ့သူတွေကတော့ဆရုပ်เนาะအားလုံးမြင်ရမှာဖြစ်ပါတယ်เนาะအရင်ဆုံးလေးအဲဒါလေးနဲ့ဆရာအားလုံးကိုဒါအားပေးပါတယ် okay ဟုတ်ပြီအဲ့တော့ဆရုပ်ဒီမှာ powerpoint လေးပြင်ဆင်ပေးထားပါတယ်ပြီးရင်ဆုံးဖွဲ့တွေကတော့ဆရုပ်ယူလို့ရမှာဖြစ်ပါเนาะ okay အဲ့တော့ဒီနေ့အားလုံးပဲဆရုပ်ရတဲ့အချိန်မှာဆရာလေးဒီမှာတနင်္လာလောက်ပေါ့เนาะဟိုနေ့လယ်ပိုင်းကျတော့ဆရာပွဲတစ်ခုသွားဖို့ရှိတာ ਨੇ ပွဲတစ်ခုခန်းသားတစ်ခုဖိတ်ထားတော့ဆရုပ်ဒါတနင်္လာလောက်ပေါ့เนาะဆရာခက်မြန်မြန်လေးနဲ့အားလုံးကိုဒါအဲအကြံပေးပြီးတော့အဲအားပေးဟုတ်ပြောပေးပါမယ်ဆရုပ်အဲ့တော့ okay ဟုတ်ပြီအဲ့တော့ how to say marketing plan ဖြစ်ဖို့နဲ့ပတ်သက်ပြီးတော့ဥစွာပေါ့เนาะဆရုပ်အရင်ဆုံးကိုကိုကိုကြွေးကြော်တနိဋ္ဌာန်ရှာမှာတော့ I am market leader เนาะကိုကိုကြွေးကြော်ပါအားလုံး Facebook ဖွဲ့တွေရောဇုံဖွဲ့တွေရောအားလုံးပဲအဲကိုကိုကြွေးကြော်ပြီးတော့တနိဋ္ဌာန်ရှာပြီးတော့ကြိုးစားမှာဒီ I am market leader เนาะကိုဒီဈေးကွက်မှာဈေးကွက်ဥဆောင်သူဖြစ်ဖို့လိုတယ်ဈေးကွက်ကိုစတင်ဖန်တီးတဲ့သူဈေးကွက်နဲ့ပတ်သက်ပြီးအပြောင်းအလဲတွေဆလုပ်တဲ့သူဈေးကွက်နဲ့ပတ်သက်ပြီးတော့ကိုယ်အမြဲတမ်းဥဆောင်ပြီးတော့ဖန်တီးနေတဲ့သူဈေးကွက်ကိုအမြဲတမ်းဆရုပ်စတင်နေတဲ့သူဖြစ်ဖို့ဥစွာလေးအားလုံးကိုအားပေးခြင်းအဲ့တော့အောင်မြင်မှုဆရုပ်ကနာပြောနေပေါ့နော်ကြာရှုံးမှုဆိုတာလေဒီလိုပဲအရှိန်နဲ့အနောက်ပဲအပေါ်နဲ့အောက်ပဲဒီလိုပဲခေါင်းဆောင်မှုနောက်လိုက်မှုဆိုတာအရှိန်နဲ့နောက်အပေါ်နဲ့အောက်ပဲစည်ရမှုရှမ်းသာမှုဆိုတာလေဒီလိုပဲဒါကြောင့်လီဒါမဖြစ်ရင်နောက်လိုက်ဖြစ်မှာအောင်မြင်မှုမဖြစ်ရင်ကြာရှုံးမှုဖြစ်နေမှာဒါကြောင့်ဒီနေ့ရေးကြည့်တာတော့နံပါတ်1က I am leader market မှာ leader ဖြစ်အောင်ကြိုးစားမယ် market ကိုဥဆောင်ဥရဲ့ဖန်တီးနိုင်မယ်ဆိုတဲ့စိတ်ရှိမှဈေးကွက်တစ်ခုမှာအမြဲတမ်းအောင်မြင်မှာဖြစ်သွားတယ်စီးပွားရေးပဲလုပ်လို့လူမှုရေးကိစ္စပဲလုပ်လို့နော်မြည်သည့်အလုပ်ကိစ္စပဲလုပ်လို့ပညာရေးပဲကြိုးစားကြိုးစားကိုယ့်ရဲ့ level ခုပေါ်မှာအဲ့ဒီလိုစိတ်တက်နဲ့အလုပ်လုပ်မှပဲအောင်မြင်မှာဖြစ်သွားတယ်နော်ဒါကြောင့်ဒီနေ့အားလုံးလေးစားရှိခင်ဆိုတာဆရာစစ်နေနဲ့အားပေးချင်တာတော့အလုပ်လုပ်ရင်တော့ I am market leaderleader ဖြစ်အောင်လုပ်မှာရleader မဖြစ်ရင်ဘာဖြစ်မလဲနောက်လိုက်ဖြစ်အောင်မြင်အောင်မလုပ်ရင်ဘာဖြစ်မလဲကြာရှုံးနေမယ်ရှမ်းသာအောင်မလုပ်ရင်ဘာလုပ်မလဲဆင်းရဲမယ်အဲဒါကြောင့်ဒီနေ့ရေးကြည့်တာအလုပ်တစ်ခုလုပ်ရင်အဲ့တန်နေချမ်းနံပါတ်1အစမှာဖြစ်ဒါကြောင့်ဒီနေ့ဈေးကွက်စီးပွားရေးနဲ့ပတ်သက်ပြီးတော့ sales marketing plan ဖြစ်ပါနော် sales marketing plan တက်ရေးကြည့်ပါလဲစီးပွားရေးလုပ်တဲ့အခါမှာနော်စီးပွားရေးမှာဆရုပ်စီးပွားရေးအကြံပေးပညာရှင်ကြီးနော်ပီတာဒရန်ကာကတော့ဆရုပ်စီးပွားရေးဆိုတာနှစ်ခုပဲရှိတယ် innovation and marketingနော် Sunday တွင်ချင်းနဲ့ဈေးကွက်ဖော်ဆောင်ခြင်းပဲဖြစ်။စီးပွားရေးဆိုတာရုံလုံးပြဖို့မရှိဘူး။နော်လူသားတို့ရဲ့ဖန်တီးမှုပေါ်မူတည်တယ်။လူတွေရဲ့ဈေးကွက်ဖော်ဆောင်တဲ့ပညာရဲ့ပေါ်မူတည်ပြီးတော့စီးပွားရေးကထိုးတက်ပြောင်းလဲသွားမှာပဲ။ဒါကြောင့်ဒီနေ့ရေးကြည့်တာတော့ I am market leader စိတ်ချပြီးတော့ဥစွာလေးဒါလေးနဲ့ဆက်လို့အားလုံးကိုဒါလေးစားရှိခင်ဆိုတော့အပေးပါ။အဲ့လိုသွားဖို့အတွက်ဒီနေ့နံပါတ်1အနေနဲ့ marketing ရဲ့ guru ကြီးဖြစ်တဲ့နော် Philip Kotler အစိုးမင်းလေးခုဥစွာလေးအားလုံးကိုအပေးတင်ပြမှာဖြစ်ပါ။အဲ့တော့ good company wayကမ္ဘာနေဖြစ်ဖို့အတွက်ကကြတော့ we create market ဈေးကွက်ကိုเนาะရှိနေတဲ့ဆင်းရဲတဲ့ဘဝကိုစူးစမ်းနေတဲ့လုပ်နေတဲ့အဲ့ဟာဒီအောင်မြင်တိုးတက်အောင်စူးစမ်းခြင်းမဟုတ်နေနေတဲ့အရာကိုအလုပ်လုပ်နေတဲ့အလုပ်လုပ်တယ်လို့မခေါ်ဆိုလိုချင်တာနေနေတဲ့အရာမြင့်အောင်မရှိတဲ့အရာကိုရှိအောင်မသိတဲ့အရာကိုသိအောင်အဲ့ဒီလိုမျိုး create လုပ်မှရမရှိတာကိုရှိအောင်လုပ်အောင်เนาะဆိုလိုချင်တာရောင်းအောင်မတက်ထားအောင်ရောင်းအောင်မလုပ်လို့မလဲဆန်းတာဒါဒီဆိုတော့အဖြစ် create လုပ်တယ်လို့ခေါ်တယ်ဘယ်ကုမ္ပဏီမှဒီကာလမှာမအောင်မြင်မောင်မြင်အောင်ဆိုတော့ဘာလို့မလဲဖန်တီးမှာရเนาะအောင်မြင်အောင်ဘယ်လိုဖန်တီးမလဲဈေးကွက်ဘယ်လိုဖန်တီးရမလဲဈေးကွက်ဘယ်လိုဖော်ဆောင်ရင်ရဆိုလို့ကျင်တာအရင်တော့အလုပ်တစ်ခုလုပ်တယ်အခုဆိုတော့ market နှစ်ခုလုပ်ရင်လုံးအောင်တနိုင်ငံလုံးလုပ်ရင်လုံးအောင်ဒါမှဆိုတော့ market ကိုဖန်တီးမှာရရန်ကုန်ကနေ3000ရရင်ကျန်တဲ့မန္တလေးကလည်း900ရအောင်လုံးအောင်မယ်เนาะဆိုတော့တောင်ကြီးတို့ဆိုတော့တခြားသောဒဝယ်ဘိတ်တို့ဒီကနေလဲဆိုတော့ market ရအောင်လုပ်ရင်ဖန်တီးခြင်းလူပညာအထက်ကဖြစ်ပါတယ်ဒါဒီနေ့အားလုံးကိုလေးစားစွာအားပေးချင်တာmarketer တယောက်နေနဲ့ sales marketing တယောက်နေနဲ့ဘာလုပ်ဖို့လိုအပ်တယ်လဲဆိုရင်ဈေးကွက်ကိုလိုအပ်တာကြီးဖြည့်နေုံနဲ့မရဈေးကွက်ဒီအစ်စ်ဖန်တီးပေးရမယ် product အစ်စ်တွေဖန်တီးပေးရစသည်ဖြင့်ပေါ့နော်တရားဒီနေ့အကောင်ဆုံး company ဖြစ်ဖို့နဲ့ပတ်သက်ပြီးတော့ဆရာတော်အားလုံးကိုလေးစားစွာအားပေးချင်တာတော့ဖန်တီးကြပါဒါဒီ Philip Kotler အဓိကအဆုံးမဖြစ်ပါတရားဒီနေ့ဒီမှာရှိတဲ့အရာလူတွေအားလုံးပေါ့နော် marketing နဲ့ပတ်သက်ပြီးတော့ဆရာတော်စကလုံးနဲ့တလုံးအားလုံးကိုလေးစားစွာဥစွာလေးအားပေးချင်တယ်နော် everything is marketing ပဲအရင်ရ marketing ပေါ်မှုတည်ရယ်နော်ဘာပဲလုပ်လို့နော်ဆရုပ်ဘလောက်ထိဈေးကွက်ဆန်းသက်ဖန်တီးနိုင်လို့လဲအဲ့ဒါအောင်မြင်ခြင်းပဲအမှုပညာမှာလည်းအောင်မြင်ဖို့ဖြစ်စေလူမှုရေးမှာအောင်မြင်ဖို့ဖြစ်စေစီးပွားရေးမှာပညာရေးမှာဘတ်ဆော့မြည်သိနယ်ပယ်မှာမဆိုး marketing လုပ်နေတဲ့သူပဲအောင်မြင်မှာ
marketing ဆိုတာဘာလဲကြောင်ညာနေတာမဟုတ်စသစ်ဖန်တီးနေတာနော် creation အမြဲတမ်းပြောင်းလဲနေရစသစ်နေရနော်အသစ်သစ်တွေကိုစသစ်ပြီးတော့ဆရုပ်စမ်းသပ်နေရတယ်အဲ့ဒီပုံကူမျိုးတွေပဲလောကကြီးမှာအောင်မြင်တယ်လို့ဆိုပါတယ်အဲဒီနေ့အားလုံးကိုအားပေးချင်တာတော့လူတိုင်းလူတိုင်းမနေ့ရလုပ်တဲ့အတိုင်းကိုမအောင်မြင်ဘူးဆိုရင်ကိုဓာတ်ကြီးကိုစမ်းသပ်စရာသိပ်မလို့တော့ဒါဆိုရင်အသစ်ငါဘာလုပ်မှရအောင်ဒါကိုစမ်းသပ်မှရမနေ့ရစမ်းသပ်တဲ့အတိုင်းအဖြေမရဘူးဆိုရင်အဲ့ဒီဟာကြီးကိုဆက်ပြီးတော့စမ်းသပ်နေလဲဘာမှထူလာမှာမဟုတ်နော်ဆိုလို့ချင်တာမနေ့ရမနေ့ကအတိုင်းစူးစမ်းနေရဆရာကျွန်တော်တို့ကုမ္ပဏီမတိုးတက်ဘူးဒါဆိုရင်အသစ်တော့ market တွေကိုဘလို့ရေးဆွဲကြအောင်လဲဒါကိုစမ်းသပ်ဖို့လိုအပ်တယ်အဲ့အရေးကြီးဆုံးအရာဖြစ်တယ်။ဒါကြောင့်ဒီနေ့ဟောင်းနေတဲ့အရာတွေကိုသိမစမ်းသာပဲနဲ့အသစ်တွေ creation ပညာကိုဖန်ပြီးအဲ့ဒါ marketer ပဲ။နော်ရောင်းနေဆိုတာလွယ်လွယ်လေးရှိတဲ့ပစ္စည်းကိုထောက်ပြအောင်ဒါလွယ်လွယ်လေးဒါပေမဲ့အရေးကြီးတာ marketing concept ကပိုအရေးကြီး။စသစ်တည်ထွင်းတဲ့အမြင်ဈေးကွက်ခေါ်ဆောင်တဲ့ပညာဒီအသစ်တွေကိုဖန်ပြီးတော့မှရောင်းမှရရှိတဲ့မနှစ်ကလည်းဒါပဲရောင်းတယ်ဒီနေ့လည်းဒါပဲရောင်းတယ်မနှစ်ကအရတဲ့အတိုင်းရောင်းအောင်။နော်အခုကုန်စည်နှုန်းတော့တက်လာပြီဆိုလို့ချင်တာဝင်နေဆိုလို့အားဖြင့်ဟိုစီးပွားရေးအရင်လိုရောင်းမကောင်းတော့ဘူးဆိုရင်အသစ်ချုပ်ရောင်းပါရဲ့အသစ်ဘယ်လိုဖန်တီးကြအောင်လဲဆိုတော့စမ်းသပ်ဖို့လိုအပ်မှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဆရုအားလုံးကိုအားပေးချင်တာတော့လူတိုင်းလူတိုင်းနဲ့ဒီလိုပဲအလုတ်ကိုင်းခွန်တိုင်းနဲ့ဒီကာလမှာအဆင်မပြေနဲ့ဒီတိုင်းနဲ့စမ်းသပ်ပါရဲ့ကိုယ့်ရှိတဲ့ skill ကတင့်နဲ့မလောက်ရင်နှစ်စူးစမ်းပါရဲ့ကိုယ့်ရဲ့ skill နှစ်မျိုးစူးစမ်းပါရဲ့ဒါမှဆရုအားဖြင့်လူအလုတ်ကိုင်းမှာဖို့တိုးတက်ဆရုချင်တာအရင်တော့ skill တစ်မျိုးနဲ့အလုတ်လုပ်တယ်မရဘူးမရရင် skill နှစ်မျိုးဖြစ်အောင်လုပ် skill သုံးမျိုးဖြစ်အောင်လုပ်ဒီလိုကိုကိုကိုလည်းဖန်ပြီးပြီးတော့မှကိုယ့်ရဲ့အတ္တမူဟန်ချောင်းကိုလည်းတွတ်တက်အောင်စဉ်းစားကြဖို့လိုအပ်မှာဖြစ်ပါတယ်။အဲဒါဒီနေ့အားလုံးဆေးအနေနဲ့လေးစားစွာအားပေးချင်တာကလူတိုင်းဖန်ပြီးကြပါစတဲ့ကြပါအသက်တွေပေါင်းထက်ကြ value at value ပဲ။နော်အသက်တွေပေါင်းထက်ဆိုလိုချင်တာဟုတ်ပြီနော်အသက်အစမ်းတွေဆိုတော့စတဲ့ဖန်ပြီးဖို့ဒါလေးနဲ့လေးစားစွာအားလုံးကိုဒါအားပေးပါမယ်။အဲဒါဒီနေ့ဒါနဲ့ပတ်သက်ပြီးတော့ဆိုလို့ another point သွားတဲ့အခါမှာအဲ့တော့အရင်ဆုံး marketing နဲ့ပတ်သက်ပြီးတော့အရင်ဆုံးမသွားခင်အခုကာလနဲ့ပတ်သက်ပြီးတော့လူတချို့ကလည်း yes ပြောလိုက်ဆရာအလုပ်လုပ်လို့ရမလားရတယ်သူများနဲ့မလုပ်တဲ့ရှင်ကျွန်တော်တို့လုပ်လို့ရ yes သမားတွေရှိတယ်တချို့ကလည်းဒီကာလနဲ့ပတ်သက်ပြီးတော့ဆရာ no ကျွန်တော်တို့ဘာမှလုပ်လို့မရတော့ no သမားတွေလည်းရှိတယ် okay ဟုတ်ပြီ yes သမားတွေရော no သမားတွေရောအားလုံးနဲ့ပတ်သက်ပြီးဆရာပုံမြင်လေးတစ်ခုဥစွာလေးအားလုံးကိုပြောမှဖြစ်ဈေးကွက်ခေါ်ဆောင်မှုအယောင်ပညာနဲ့ပတ်သက်ပြီးစီမံရေးဆွဲတဲ့အခါမှာပုံမြင်တစ်ခုရှိပုံမြင်လေးနဲ့စတင်ချင်အဲ့တော့ manager တစ်ကိုနော်လူရင်းကျော်မှာတဲ့မင်းတို့နော်ဖက်နှက်သွားရအောင်နော်မန်နေဂျာတစ်ကိုခေါ်ပြီးတော့လူရင်းကျော်မှာမင်းဈေးကွက်စီးပွားရေးပလန်ဆေးရမားကတ်နင်းပလန်ဆွဲရမယ်လူရင်းကျော်မှာသွားပြီးတော့ဖက်နှက်ရအောင်လူရင်းကျော်ဆိုတော့ဖက်နှက်တစ်ခါမှမရှိတဲ့နေရာဟုတ်ပြီနော်အဲ့တော့ဈေးကွက်သွားပြီးတော့ရအောင်မယ်ဆိုတော့မားကတ်တင်းကတော့ပြောတဲ့ဆေးရမားကတ်တင်းမန်နေဂျာကဘာပြောလဲဆိုရင် yes အဒီဈေးကွက်ကတော့လုံးဝပေါက်ပြီတရားမှဖက်နှက်မရှိတဲ့အတွက်ငါတို့ကတော့လုံးဝမားကတ်နံပါတ်1ရပြီဈေးကွက်အများဆုံးရပြီဆိုပြီးတော့သူက yes ပြောတဲ့ manager ဖြစ်ဒါနဲ့ပတ်သက် manager နံပါတ်1ကဘာပြောလဲ yes ပြောတယ်နော်ဖြစ်နိုင်တယ်ဒါတွေအားလုံးနဲ့ပတ်သက်ပြီးတော့မရှိတဲ့အရာကိုရှိအောင်ဖန်တီးမယ်ဆိုရင်ဖြစ်နိုင်နံပါတ်2 manager ကိုခေါ်ပြောတယ်နံပါတ်2 manager ကကြတော့ဘာပြောလဲဆိုရင်ဟုတ်ပြီလူရင်းကျွန်းဖြစ်တယ်တစ်ခါမှဖဏမစည်းဘူးနော်တစ်ခါမှဖဏမစည်းတဲ့လူရင်းကျွန်းဖြစ်တဲ့အတွက်ကျွန်တော်တို့ဖဏတ်တွေသွားရောင်းလည်းမဖြစ်နိုင် no ပြောဒါနံပါတ်2 manager ဘာပြောမလဲဆိုရင် no ပြောတဲ့ manager မဖြစ်နိုင်အခုလိုကာလာမျိုးပေါ့ဟာဒီကာလာမှာစီးပွားရေးတွေဒီလိုဒုက္ခသက်သက်ရောက်နေတယ်ကျွန်တော်တို့ဘာလို့လို့မဖြစ်နိုင်မဖြစ်နိုင်ဘူးပြောတဲ့သူတွေလည်းရှိနိုင်ဒါမှ marketing manager နှစ်ဖြစ်နိုင်တယ်ဆိုပြီးတော့လုပ်နေတဲ့သူလည်းရှိလိမ့်မယ်မဖြစ်နိုင်ဘူးဆိုပြီးတော့ no ပြောတဲ့သူလည်းရှိဒါပေမဲ့နောက်ဆုံး manager တယောက်ကိုခေါ်ပြီးတော့ဆွေးနွေးရ marketing manager နံပါတ်3ကိုမေးပါဟုတ်ပြီလူရင်းကျောင်းမှာဖဏတ်သွားရောက်ရမယ် sales marketing plan မင်းဆွေးရဆိုတော့အဲ့ဒီမှာနံပါတ်3 manager ကပြောဆိုဟုတ်ပြီလူရင်းကျုံးမှာနော်ဖဏတ်သွားရောင်းမှုနဲ့ပတ်သက်ပြီးတော့ဆိုရင်အဲ့ဒီမှာယောက်ျားဘယ်နှယောက်မိန်းမဘယ်နှယောက်ရှိသလဲကျွန်တော်တို့စာပေးရင်လောက်ရဟုတ်ပြီနော်ဆိုလို့ကျန်တာဖဏတ်အကြီးဘယ်လောက်ထောင်းအောင်အသေးဘယ်လောက်ထောင်းမယ်လူကြီးတွေဘယ်လောက်ကလေးတွေဘယ်လောက်ဆိုတာစီးမံသူဘယ်လောက်ရှိသလဲကိုကျွန်တော်တို့တိတိကျကျတိပြီးတော့မှရေးဆွဲကြမယ်ဆိုပြီးတော့နောက်ဆုံး marketing manager ကပြောပါအဲ့တော့ဒီနေ့ဆရာသက်အနေနဲ့ပြောချင်တာက yes ပြောတဲ့manager နဲ့ no ပြောတယ် yes ပြောတယ်အရာရာဖြစ်နိုင်တယ်လုပ်ကြည့်မယ်လုပ်ကြည့်မယ်လုပ်ကြည့်မယ်အမြဲတမ်း yes ဟုတ်ပြီနော်ဆိုလို့ချင်တာဘာမှဟိုအမှန်တရားကိုအရှင်တွေကိုမကြည်သေးပဲနဲ့ yes လို့ပြောတဲ့သူလည်းရှိတယ်ဒါပေမဲ့ဘာမှအမှန်တရားကိုဆရုံအားဖြင့်ဈေးဘက်ကိုသူ့တည်တနာမပြူပဲနဲ့မဖြစ်နိုင်ဘူးလို့ no ဆိုပြီးတော့နေမှာတစ်ဆင့်သုံးသက်ပြောဆိုနေတဲ့ marketing manager လည်းရှိမယ်နောက်ဆုံး manager ကတော့ဟုတ်ပြီဖြစ်နိုင်လားမဖြစ်နိုင်လားဆိုတာမြေပြင်ကိုကွင်းစင်လေ့လာပြီးတော့မှတိတိကျကျရေးဆွဲဖန်တီးပုံပေါ်မယ်ဆိုတော့ကဲမေးကြည့်မယ်ဒီ3ယောက်ထဲမှာဘယ်ပုဂ္ဂိုလ်ကအထူးကြုံဆုံးเนาะမားကတ်တာဖြစ်သွားနိုင်မလဲဆိုတာကျေးဇူးရည်ဖြည့်ပြီးပါနံပါတ်1လား
yes ပြောတဲ့သူလားနံပါတ်2လား no ပြောတဲ့သူလားနံပါတ်3 yes and no သူကတော့မှတိတိကျကျရေးဆွဲပြီးမှပြောမယ်နံပါတ်3 manager ပိုကောင်းအောင်လားဆိုတာကျေးဇူးရဖြည့်ကြည့်ပါဒါဘယ်သူကပို့တော်မလဲအားလုံးဆင်းရဖန်များပေးတဲ့များဘယ်သူကပို့တော်မလဲဘယ်သူကပို့တော်မလဲနံပါတ်3 thank you နံပါတ်3ကိုသဘောကျတယ်အဲနံပါတ်3ကိုသဘောကျတယ်ကျေးဇူးတင်ပါတယ်လက်ခုပ်လေးကြည့်ပြီးတော့ကွန်ပျူတာပေးပါအားလုံး thank you thank you မှန်ပါတယ်မှန်ပါတယ်မှန်ပါတယ်နော်နံပါတ်3မန်နေဂျာသည်အတော်ဆုံးဖြစ်ပါတယ်မှန်ပါတယ်ဒါကြောင့်ဒီနေ့နော်အားလုံးပေါ့နော်မားကတ်တင်းမန်နေဂျာရောလီဒါလုပ်မဲ့သူရောလက်ရှိစီးပွားရေးခေါင်းဆောင်မဲ့သူရောအားပေးချင်တာတော့နံပါတ်3လို့ဖြစ်နော်တိတိကျကျကြီးပဲ yes ကျွန်တော်တို့ဖြစ်နိုင်မယ်ဆိုပြီးတော့လဲစဉ်းစားတွေးခေါ်ပြီးတော့စီစဉ်ရေးဆွဲနေလို့မရမဖြစ်နိုင်ဘူးဆိုပြီးတော့ပဲသူပြောကိုပြောဟီယာဆေးခေါ်တော့နော်ဟီယာဆေးသူပြောကိုပြောမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလောကကြီးမှာဒီကံလာမှာဒုက္ခတွေရောက်နေတယ်မဖြစ်နိုင်ဘူးโอ้เฮียซิบ่ตูပြောกูပြောเนี่ย no ပြောတယ်သူလည်းမဖြစ်နိုင်မကောင်းဆိုတော့အဲ့တော့ဘာဖြစ်ရမလဲဆိုဖြစ်နိုင်လားမဖြစ်နိုင်လားဆိုတာလောက်ကြည့်မှရเนาะစမ်းသက်ကြည့်မှရဆိုလို့ချင်တာတွားကြည့်မှပဲသိဆိုလို့ချင်တာဒါပေမဲ့ဒီနေ့အားလုံးကိုလေးစားစွာပြောချင်တာမြန်မာနိုင်ငံမှာလည်းဒီလိုရှင်နေပဲဖြစ်ပါတယ်ဒီကာလမှာအားလုံးကြုံနေရတာဒီ market leader တွေရော marketing leader တွေရောเนาะတခုခုကိုဖန်တီးတည်ထွင်မဲ့သူတွေရောအားလုံးကဘာလဲဆိုရင်နံပါတ်3ကိုစမ်းသပ်ဖို့လိုအပ်တယ်ဒါကြောင့်ဒီနေ့နံပါတ်1နော်အအနေနဲ့ကတော့ဥစွာလေးပုံမြင်လေးနဲ့အားပေးချင်တာတော့အဲ့တော့နံပါတ်3မန်နေဂျာကဲ့သို့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတာလောက်ကြည့်မှပဲသိမယ်စူးစမ်းကြည့်တော့မှပဲသိမယ်နော်တွားပြီးတော့ဆရာအဖြစ်ဖန်တီးဖော်ဆောင်ပြီးတော့မှပဲနော်ဂိမ်းတွေပြောလို့ရမှာဖြစ်တဲ့အတွက်ဒါလေးနဲ့ဥစွာလေးအားလုံးကိုအားပေးတယ်အရင်ဟုတ်ပြီဒါဆိုရင်နံပါတ်3မာကတ်တင်းမန်နေဂျာလို့ပလန်နေဆွဲကြကဲဒါဒီနေ့ကစေးမာကတ်တင်းပလန်ဆိုတော့ how to say marketing plan ဘယ်လိုစီစဉ်ရေးဆွဲကြမလဲစဉ်းစားကြမယ်နော်စဉ်းစားကြမယ်ဆိုတော့ MSC လေးမှတ်ပေးထားMFC ဟုတ်ပြီเนาะဒါ process 3ခုရှိရတယ် marketing sale marketing plan ရေးဆွဲမယ်ဆိုရင် process 3ခုနဲ့ညီရ MFC เนาะမှတ်လို့လွယ်အောင် MFC MFC process 3ဆင့်နံပါတ်1က marketing လုပ်တယ်ဆိုတာဘာလုပ်လဲဆိုရင်ရောင်းတာမဟုတ်ကြော်ညာတာလည်းမဟုတ် product ကိုစမ်းတာကောင်းသက်ကောင်းမွန်သော product တွေထွက်ဟုတ်ပြီเนาะဈေးကွက်မှာလိုအပ်တဲ့အရာတွေကိုဝန်ဆောင်ပေးနိုင်အောင် product တွေကိုစမ်းတာ marketing လို့ခေါ်တယ်ကြောင်ရမှာမဟုတ်ဘူးเนาะ marketing ဆိုတာက product တွေကိုအစ်စ်ဖန်တီးဖို့ကောင်းတဲ့ကောင်းအောင်လုပ်ဖို့ဒီချက်လူတွေလိုအပ်နေတဲ့ product တွေကိုသိအောင်စဉ်းစားဖို့က marketing လုပ်ကြောင်ရဖို့အဝေးကြီးကြောင်ရကရောင်းတဲ့ပုံမှာပါတယ်ညာ marketing လုပ်က product တွေအစ်စ်ထွက်ဖို့ဟုတ်ပြီเนาะထုတ်ကုန်တွေစမ်းသစ်တီထွင်နေဖို့ကောင်းမွန်သောထုတ်ကုန်တွေအဲ့ဒါတွေကိုစမ်းသစ်ပြီးတော့ဈေးကွက်လိုအပ်ချက်ကိုဖြည့်ဆည်းဖန်တီးပေးတဲ့အလုပ်ကို marketing လုပ်တယ်လို့ခေါ်တယ်နံပါတ်1က product နဲ့ဆိုင် marketing သမား product ကိုကောင်းကောင်းကျွမ်းကျင်နော်ဒီထွင်ဖန်တီးထုတ်လုပ်မှုအသာချက်ဖြစ်အောင်အဲ့ဒါမှ market တာအဲ့ဒီထုတ်လုပ်တဲ့ product ကိုမှရောင်းအောင်မှ sale လို့ခေါ်အဲ့ဒါမှ profit ရယ် sale marketing လုပ်ပြီးတော့မှ sale ဆိုရရဒါကြောင့် marketing အလုပ်ကကောင်းမွန်သောအရာတစ်ခုကိုစမ်းသစ်တီထွင်မှုမလုပ်ဖက်နဲ့ sale ရောင်းလို့မရ marketing ကိုနောက်ပတ်တည်းအရင်ဆုံးကျွမ်းကျွမ်းကျင်ကျင်ထူးထူးညွန့်ညွန့်လေ့လာကောင်းမွန်သော product တစ်ခုဖြစ်အောင် customer တွေလိုအပ်တာဘာလဲဟုတ်ပြီနော်ဆိုတော့ဘလုံးမျိုး quality နဲ့ market တစ်ခုကိုဖန်တီးရမယ်ဆိုရယ် marketing အမြင်စမ်းသစ်တီထွင်တဲ့ packaging ဒါမျိုးဆိုလိုအချင်းစမ်းသပြီးတော့မှအဲ့ဒီရဲ့ product ဝန်ဆောင်မှုတစ်ခုကိုဘာလို့ sale ရောင်းတဲ့အဆင့်ကဒုတိယဒါကြောင့်ပထမအဆင့်က marketing marketing ဒီပထမရောင်းတာဒီဒုတိယနော်ရောင်းဖို့ကဒုတိယရောင်းတာနောက်မှစမ်းတာဆိုလိုချင်တာကိုယ့်ရဲ့ quality အရင်မကောင်းသေးဘဲနဲ့ဥပမာကိုယ်ကိုယ်တိုင်လည်း marketing မဲ့နော်အားလုံးဆရာဦးစင်ဖြိုးပိုင်လေးတော့ one of the marketing product တစ်ခုပဲဆရာစင်ဘာတွေထုတ်နေမလဲဘာလေးဆိုလို့စမ်းသစ်ဖန်တီးနေမလဲအဲ့တော့ one of the marketing ပဲလူတိုင်းလူတိုင်းနဲ့ဒါကြောင့် everything's marketing လို့သုံးတယ်လူတိုင်းက marketing ဖြစ်မှာရလူတိုင်းကကိုဘာထုတ်လုပ်ခဲ့မလဲဘာတီထွင်စမ်းသစ်နေကြအောင်အဲ့ဒါနံပါတ်1လူတိုင်းမှာလည်း product ရှိတယ်เนาะထုတ်ကုန်တိုင်းမှာလည်းဒါဆိုတော့ production service ဆိုတာရှိတယ်အဲ့တော့နံပါတ်1က marketing ဒီပထမရောင်းတာဒီဒုတိယ okay ရောင်းမယ်ရောင်းတာဆိုလို့လူတိုင်းရောင်းတတ်တယ်အခု Facebook နဲ့ရောင်းမယ်ဖုန်းဆက်ရောင်းမယ်ကြော်ညာလို့ရောင်းမယ်အဲ့ဒါရောင်းနေရလူတိုင်းကျွမ်းကျင်နေဒါပေမဲ့ဆရာပေးချင်တာ concept ကိုပေးချင်ယောမားကတ်တင်းဒီပထမရောင်းလာတဲ့ဒုတိယတတိယဒီဖောက်တယ်။နော်နောက်ဆုံးကဘာလဲဆိုရင်တတိယဖောက်တယ်။ဖောက်တယ်ဒီနောက်ဆုံးအရေးကြီးဆုံးညာ။နော် end user ဒီ app customer ဒီဖောက်တယ်ပဲ။အဲ့တော့ဆရုပ်မားကတ်တင်းလုပ်မယ်ရည်ရွယ်ချက်ကဘာလဲဖောက်တယ်တော့မဟုတ်။ရောင်းတယ်ဘာလဲဆိုရင်ဖောက်တယ်ရှိရောက်ဖို့။အဲ့တော့အနှစ်ချုပ်ကနောက်ဆုံးပန်းနိုင်ဒီဘာလဲဆိုရင် customer နဲ့အနှစ်ချုပ်တာ။နောက်ပထမဆုံးနံပါတ်1အရာဒီမိမိရဲ့မားကတ်တင်းပညာမားကတ်တင်းပညာဒီအရေးကြီးပါလေ။ပြီးတဲ့အခါမှာဆရုပ်ဒုတိယသည်ရောင်းဖို့အရေးကြီးပါတယ်။နောက်ဆုံးအရေးကြီးဆုံးရိမှန်းချက်ပန်းနိုင်တော့ customer ပဲ။customer ရှိရဖို့ customer စိတ်ကျေနပ်ဖို့
လူသားတွေနဲ့ပတ်သက်ပြီးလိုအပ်တဲ့ဝန်ဆောင်မှုကိုပေးနိုင်ဖို့အဲ့ဒါမာကတ်တာတယောက်ရဲ့တာဝန်ပဲ။ဒါကြောင့် M လို့ခေါ်တဲ့ marketing ဒီပထမ S လို့ခေါ်တဲ့ sales ဒီဒုတိယနော် C လို့ခေါ်တဲ့ customer service ဒီနောက်ဆုံးပိုင်းဖြစ်တဲ့ခါမှာ MSC management အဲ့ဒီသုံးစက်နဲ့အလုံးလုံးအောင်အဲ့ဒါဒီ marketing plan ကိုအရင်ဆုံးစစဉ်းစားကြဖို့ sales process 30ဖြစ်ပါတယ် MSC အတူကောင်းလေးမှတ်ပါနော်ဒါလေးနဲ့ဆရာလေးလေးစားချစ်ခင်ဆိုတော့အလုံးကိုတအားပေးတယ်အဲ့တော့ဟုတ်ပြီဆရာ marketing နဲ့ပတ်သက်ပြီးတော့အနှစ်ချုပ် point စီပဲပြောမာကတ်နဲ့ပတ်သက်ပြီးတစ် point sale နဲ့ပတ်သက်ပြီးတော့တစ် point service နဲ့ပတ်သက်ပြီးတော့တစ် point 3 point ဆရာပြောပြင် marketing sale နဲ့ marketing plan လေးဆွဲပြင်ပြီးပြီနော်ဆရာကဒီနေ့ point ကို login တူရှင်လေးဆရာတင်ပြပေးထားမှာတနာရီအတွင်းမှာနော် login တူရှင်တနာရီအတွင်းဒါဟိုတိတိယောက်လေးဖြစ်အောင်အဲ့တော့ဟုတ်ပြီအဲ့တော့နော် marketing နဲ့ပတ်သက်ပြီးတော့ယနေ့အနှစ်ချုပ်လို့ပြောရင်အဲ့ပြီနော်ပီလေးလုံးအပီ၈လုံးနဲ့အနှိမ့်ဆုပ်ထားတာဒါမာကတ်တင်းတက်နေတဲ့ဖွဲ့လေးလူတိုင်းသိပါလိမ့်မယ်မာကတ်တင်းလို့ပြောရင်ဘာလဲလို့ပြောရင်အပီပဲနော်အခုလဲဒီလိုပဲမာကတ်တာတွေအားလုံးဘာလို့မြင်လဲအပီဆရာကြီးဘာမှလုပ်လို့မရအောင်နော်အပီနော်ဘာမှကိုလုပ်လို့မရအောင်တက္ကသိုလ်ကတော့အဆင်မပြေတဲ့အတိုင်းပဲကြားရမယ်ဆိုတော့ကျွန်တော်လည်းအပီဆရာလုပ်နေလဲအပိုပဲဆိုပြီးတော့ခဏခါဘယ်သူနဲ့တူနေလဲလို့ပြောရင်မာကတ်တင်းမန်နေဂျာ2နဲ့တူနေဘာမှမလုပ်ကြရသေးဘူး no ပြောနေလို့တော့မဖြစ်နိုင်ဘူးနော်အဲ့မှာလဲဘာမှတိတိကျကျမဟုတ်သေးဘူးရံရဖို့ yes ဖြစ်နိုင်တယ်ဖြစ်နိုင်တယ်ပြောနေရလဲမှန်တာတော့မဟုတ်နော်ဆိုလိုချင်တာဖြစ်နိုင်လားမဖြစ်နိုင်လားစိုးကောင်းဆိုတာလည်းပဲလုပ်ကြည့်တော့မှပဲသိမယ်ဆိုတော့သုံးလို့ကြိုးစားကြည့်ရအောင်ဒီနေ့အားလုံးကိုလေးစားဆိုအားပေးချင်တာမာကတ်တင်းမလုပ်ဘူးနဲ့အဲ့တော့မာကတ်တင်းနဲ့ပတ်သက်ပြီးတော့ဆရာဒီနေ့ concept မတူညီတဲ့အရာလေးတစ်ခုပြောပြခဏပြောတယ်ဆရာနဲ့ပြောသွားတယ်နော်အဲအရာရာမာကတ်တင်းလို့ပြောတယ်ဟုတ်ပြီဆရာအဲ့ဒါဆိုရင်ကဲဘာကြောင့်ဆရာအရာရာမာကတ်တင်းလို့ပြောလဲနော်ပြောကြည့်မယ်နော်အားလုံးပဲဘာသာရေးမှာလဲမာကတ်တင်းလို့ရတယ်เนาะနှိုးစော်ပြီးတော့မိုက်လေးတွေနဲ့ရင်းနေလေเนาะနိဗ္ဗာန်စော်မလုပ်ဖဲနဲ့အလှကံမရဘူးเนาะအလှကံမရဘာသာရေးမှာလဲမာကတ်တင်းပုံစံလို့ရတယ်နှိုးစော်ရတယ်ကြီးညာချက်ထွက်ကကြီးညာတယ်ဘာသာရေးမှာလဲမာကတ်တင်းလို့ရတယ်နိုင်ငံရေးမဲဆွဲစီအောင်ဖို့အတွက်မာကတ်တင်းမလုပ်ပါဘူးလားလုပ်ရတယ်နိုင်ငံရေးမှာလဲမာကတ်တင်းလို့ရတယ်အဲ့တော့ဟုတ်ပြီစီးပွားရေးမှာပိုဆိုးပေါ့เนาะအမှုပညာလောကမှာလဲရုပ်ရှင်ကတကားပေါက်ဖို့အတွက်ထွေးလာဟုတ်ဆိုလို့ကျန်တာကြော်ညာလေးကြိုလောက်ပါ everything is marketing တော့တောင်းတယ်ဒါကြောင့်ကဘာရောနိုင်ငံရေးရောစီးပွားရေးရောဘာသာရေးရောလူမှုရေးနဲ့ပဲအားလုံး marketing မပါလို့ကိုမရ marketing ဆိုတာဘာလို့ခါစက်တီချွန်ဖန်ပြီးတော့လူသိအောင်လုပ်အဲ့ဟာ marketing ပညာဒါကြောင့်ဟုတ်ပြီ marketing ပညာကိုဆင်ကဘဝအတွက်လည်းသုံးစီချင်းတယ်ဘဝအတွက်ကိုပါသုံးစီချင်းလူတိုင်းလူတိုင်းတော့ marketing ပညာကျွမ်းတဲ့သူနဲ့ marketing ပညာအားနေတဲ့သူဘာကွာလဲလို့ပြောရင်အောင်မြင်တာနဲ့မအောင်မြင်တာကွာတာပဲmarketing ပညာကျွမ်းတဲ့သူကအောင်မြင်တယ်ဗျเนาะအောင်မြင်တယ်အဲ့ဒါလုံးဝလက်ခံလားမသိလက်ခံလားမသိ marketing ပညာကိုကျွမ်းနေတဲ့သူကအောင်မြင်တယ်ဆိုတော့လက်ခံเนาะဆရာပြောပြဟုတ်ပြီ marketing ပညာကျွမ်းတဲ့သူကအောင်မြင်တယ်ဘာကြောင့်လဲလို့ပြောရင်ဆရာဖော်ပြီးဥပမာထောက်ပြ marketing ကိုကိုယ့်အတွက်စသုံးကြည့်เนาะဟိုဆရာတို့စီးပွားရေးအတွက်တို့ company အတွက်ဆိုတာဒုတိယဌာနနံပါတ်1ကကိုယ့်အတွက်စသုံးကြည့်เนาะနံပါတ်1ကိုယ့်ကိုယ်ကိုစပြီးတော့ marketing ပညာသုံးကြည့်မယ်1 productနော် marketing နဲ့ပတ်သက်ပြီးပြည်လေးလုံးရှိတယ်လူတိုင်းစရောကသိတယ် product ဟုတ်ပြီဆရာကဲဟုတ်ပြီလူမှာဘာ product ရှိလဲဆိုတော့ကဲဆရာစင်အခုလို့ဟောပြောစာပေးရေးသားနေတာသိအဲ့ဒါဆရာ product ပဲလူတိုင်းမှာကိုစီကိုငှ product ရှိတယ်နော်လူတိုင်းလူတိုင်း product ဆိုတာလူတိုင်းရှိတယ်ဒါကြောင့်နံပါတ်1ကဘာလဲလို့ပြောရင် product နော်နံပါတ်1က product ကိုရဲ့ထုတ်ကောင်ကဘာလဲသိရကိုလောက်ထုတ်ခဲ့မလဲသိရကိုဘလောက်ထုတ်လို့ကြိုးစားနေမလဲရှိရအဲ့နံပါတ်1က productကို product ကို value add value တဲ့များများထုတ်လုပ်နိုင်အောင်စလို့စ조사နိုင်အောင် number 1လောက်အောင်အဲ့ဒါ marketing concept ပဲကိုကြီးကိုယ်တော်မှာ marketing လေးမျိုးလိုတယ်နော်ဒါစလို့လူတိုင်းလူငယ်တွေနဲ့ပတ်သက်ပြီးတော့ new concept လေးဖြစ်ပါစေနော်ဆရာကျောင်းအဲ့ဒါကိုတစ်သလုံးသုံးခဲ့တယ်ကျန်ခဲ့တဲ့၄-၅နှစ်တည်းရသုံးခဲ့တာငါဒီ marketing အဲကိုသူမြတ်ချက်ကိုလေ့လာရဲဆိုရင်ငါဒီ one of the product သူမြတ်ချက်ထုတ်လုပ်ဝင်ဆောင်နိုင်အောင်ကိုကိုစမ်းလာနော်ဒါကြောင့်ဒီနေ့လူတိုင်းကနံပါတ်1ကကိုယ့်ရဲ့ product ဘာထုတ်လုပ်မလဲစမ်းလာနံပါတ်1ကဟုတ်ပြီ product ပြင်ဘာလဲလို့ပြန် price ကိုယ့်ရဲ့ကြံမိုးမြန်ဟုတ်ပြီကိုကထုတ်လုပ်တဲ့ဆရာ company တခုမှဘယ်လောက်ရမလဲ100သိန်းရမကျင်းနဲ့သိန်း100ရအောင်ကိုဘယ်လိုမျိုး price ကိုကိုတင်မလဲစူးစမ်းကိုယ့်ရဲ့ language တွေပေါင်းတဲ့ဆရာကျွန်တော်အင်္ဂလိပ်လို့ပြောတတ်တယ်နောက်ထပ်5သိန်း salary တိုးတောင်းဆရာကျွန်တော်အလုပ်ကနော်ဘယ်လိုအဆက်အသွယ်တနိုင်ငံလုံးရှိတယ်နောက်ထပ်5သိန်းသိန်း100ရအောင်စူးစမ်းဟုတ်အဲ့ဒါကိုယ့်ရဲ့ price ပဲ price level ကိုတက်အောင်လည်းလုပ်မှရလူတိုင်းလူတိုင်းတော့ကိုယ့်ရဲ့တန်ဖိုးနော်ဘလောက်ဘလောက်ဆရာတို့တိုးတက်အောင်လုပ်မလဲဒီလိုမျိုး price ကိုလည်းတန်ဖိုးမြင့်နေရလူသားတယောက်နေနဲ့ကိုယ့်ရဲ့ထုတ်လုပ်မှုနံပါတ်1ကကိုယ့်ရဲ့ price level မြင်မောင်းကိုစူးစမ်းဖို့လိုတယ်အဲ့တော့နံပါတ်1 price ပဲဒါနံပါတ်1က price okay product price please ရေးကြည့်တယ်နော် please ဘယ်နေရာမှာလုပ်မလဲအဲ့ဒါလေးရေးကြည့်တယ်ထူးချွန်ကျွမ်းကျင်နေတယ်အောင်မြင်နေတယ်
နေမျိုးတွေမှာလောက်အဲ့လိုဒီသူ့အတွက်ခွန်းလည်းမရှိဘူး။ဆရာလည်းနေတွေမှာလောက်ခဲ့တယ်ဆရာအတွက်နေရာမရှိဘူး။နောက်အခုဆုံး marketing ပညာကိုသွားပြီးတော့ရွာမှာသွားခွန်းနေလို့ဘာမှဆလုပ်အဖြစ်အောင်မြင်မှာမဟုတ်။ရောက်တဲ့နေရာမှန်ဖို့လိုတယ်။နေရာမှန်ကိုရောက်အောင်နေရာကောင်းမှအခွန်းလည်းရှိတဲ့နေရာကိုရောက်မှရက်။အဲ့တော့တချို့နိုင်ငံသားဖွက်ကြတယ်။တချို့လည်းရန်ကုန်ကြီးမှာ market ကိုလာလောက်ကြတယ်။အဲ့ဒါဘာလဲဆိုရင်နေရာမှန်မှာရှိမှလူကသူရက်တဲ့နေရာခွန်းတော့သူရက်။ကိုယ်ကဘလောက်ကြည်ကျွမ်းကျင်အောင်ကြိုးစားကို့နယ်မြို့မှာအခွန်လမ်းမရှိရန်ကုန်တက်လာရန်ကုန်တနင်္ဂနွေလုံးမှာ market လို့ကိုဘလောက်ကြည်အခွန်လမ်းနေရှိနေပေမဲ့ကိုကနေရာကောင်းတဲ့နေရာကိုမင်းအောင် market သေးသေးလေးပဲရ market ကြီးလို့မရသေးတနင်္ဂနွေလုံးတော့ကျေစွတ်တဲ့တကဘာလုံးမှာရသွားလို့အဲ့ပဲဘလောက်ကောင်းကောင်းတကဘာလုံး market မရရင်သူလည်းအောင်မြင်မှာမဟုတ်တကဘာလုံး market ကိုရနေရာမှန်ကိုရောက်မှရလူတိုင်းလူတိုင်းပေါ့ဒါကြောင့်ဒီနေ့အရေးကြီးဆုံးညာကကိုရဲ့ product ဘလောက်ထုံးမလဲကိုကိုကိုဘလောက်ဈေးနှုန်းမြင့်မလဲရေးကြည့်တယ်ပင်ကိုဘယ်နားမှာနေထိုင်စူးစမ်းမလဲရေးကြည့်တယ်နောက်ဆုံးရေးကြည့်ဆုံးအရာတော့ promotion ကိုဘလောက်လူသိအောင်လုပ်မလဲရေးကြည့်တယ်ကိုဘလောက်လူသိအောင်လုပ်မလဲရေးကြည့် promotion လုပ်မှာရဲ့နော်ကိုရဲ့ ability ကိုလူများများသိမှာကိုရှိကိုအခွန်အားပိုလာဟုတ်ပြီနော်ဒါကြောင့် popularity make opportunity တဲ့နာမည်ကြီးနေလေခွန်အားပိုရလေပဲ promotion များများလုပ်မှာရဲ့ကိုလူသိအောင်များများလုပ်နော်ကိုရဲ့ဝန်ဆောင်နိုင်တဲ့ပမာဏကိုလုပ်ပေးနိုင်တဲ့လုပ်အားတွေလုပ်ရတဲ့လူများများသိအောင် promotion များများလုပ်နေအဲ့တော့ဒီ၄ချက်ပေါင်းရင်လူတယောက်ကအေကံမုတ်ရှအဲ့ဒီ never အတမွေးဝတ်တစ်ခုမှအောင်းမြင်တယ်။ဒါကြောင့်ဒီနေ့ပြောစင်တာကဆရာစင်ကဒါ concept အစ်စ်ဖြစ်ပါ။เนาะ marketing ပညာကိုဟိုဈေးကစီးပွားရေးအတွက်ဆိုပြီးတော့ပဲမတင်ပါနဲ့။เนาะကို့အတွက်လည်းသင်ညာပါ marketing နဲ့ပတ်သက်ပြီးဒါကြောင့်ဆရာက YouTube ဆော marketing ကိုသင်ပေးဆရာ marketing YouTube ဆော်သင်ပေးတယ်ကိုယ်ကိုယ်တိုင်လည်းစူးစမ်း။ဒါကြောင့်ဒီနေ့အားလုံးကိုလေးစားစွာအားပေးချင်တာတော့လူတိုင်းလူတိုင်းကို့ product ဘလော့မြင်မအောင်ထုတ်ကြ။ကို့ဈေးနှုန်းလည်းပဲကိုယ့်ရဲ့တန်ဖိုးဘယ်လောက်မြင်မအောင်ဆလို့အဖြစ်ကြိုးစားကြမလဲကိုယ့်ရဲ့ price a place ဘယ်နေရာမှာတကယ့်ကိုနေရာမှန်လူမှန်ဖြစ်အောင်ကြိုးစားမှခွန်းလန်းရမလဲကိုယ့်ကိုယ်ကိုလူသိများဘယ်လိုကြိုးစားနေကြအဲ့ဒါ marketing okay ဟုတ်ပြီဒါဆိုရင်ဆရာက marketing နဲ့ပတ်သက်ပြီးကိုယ့်တက်ပြီးသွားပြီဆိုတော့အလုပ်ငန်းအတွက်ပြောနော်အလုပ်ငန်းအတွက်ပြောဟုတ်ပြီအဲ့ဒါဆိုရင်ဆလို့အလုပ်နဲ့ပတ်သက်ပြီးတော့ကြာလဲထိုနည်းတူစွာပဲပီလေးလုံးနောက်ထပ်တိုးလာတဲ့ပီလေးလုံးပီ၈လုံးလိုအပ်ပါနော်ဒီမှာဆလို့ powerpoint နဲ့တင်ပြပေးထားပါနော် marketing နဲ့ပတ်သက်ပြီးတော့ HP ဆိုတာလိုရတယ်ခုနဆရာပြောသွားတဲ့ product price play promotion အတူတူပဲနော်ပစ္စည်းတစ်ခု product တစ်ခုထုတ်လုပ်မယ်ဘယ်ဈေးနဲ့ထုတ်လုပ်မယ်ဘယ်နေရာကိုတင်ရောင်းမယ်ဘယ်လို promotion လုပ်ရမယ်ဆိုတာရှိရ Okay ဟုတ်ပြီဒါကရခိုင်ခက်ကနော်အဟောင်းတော့ပီလေးလုံးဒါဟောင်းကနေတဲ့ပီလေးလုံးယနေ့ခက်ကလည်းပီလေးလုံးတိုးလာပြီလေနော်ဘယ်လိုပီလေးတိုးလာလဲဆိုရင်တစ်က physical evidence အသွင်အပြင်ကောင်းမှရလူတွေက product ကိုမစားတော့ဘူးเนาะမျက်လုံးနဲ့အရင်စားဟာကြိုက်ရင်ဝယ်လိုက်အသွင်ပြင်ကောင်းရင်ကိုဝယ်လိုက်တာဒါကြောင့်ကိုယ့်ရဲ့အသွင်ပြင်ကောင်းအောင်လည်းစမ်းလာเนาะတချို့ဆိုရင်ဘူးပုံအသက်ဖြစ်လာဆလို့ကျင်တာဘူးပုံเนาะရေတောင်မှရေကိုတောက်တာမဟုတ်ဘူးပုံတောက်တယ်လို့ဖြစ်နေဘူးပုံကောင်ကားတော်မှာကားကိုစီးတာမဟုတ်ကားရဲ့ body ကိုစီးတာဖြစ်နေကား body လှရင်ကိုဟာဒီကားလေးကြိုက်တာပဲအထက်အင်ဂျင်ဘာမှနားမလဲ physical evidence ကောင်းဆလို့ကျင်တာရုပ်ပိုင်းဆိုင်ရာအသွင်ပြင်ကောင်းဖို့အရေးကြီးတာproduct ဒီဆရာတို့ကျွန်တော်တို့ဘလောက်ကောင်းတယ်ပုံသုံးရင်းဖြစ်ရင်လည်းမရောက်အောင်နောက်တစ်ယောက် physical evidence ကောင်းအောင်လည်းနောက် process ကလည်းမြန်ခက်ပြန်စီးပွားရေးဖြစ်လာပြီ process နှီးရင်ဝန်ဆောင်မှုမှာအဆင်မပြေတော့နော် competitor ရဲ့နောက်မှာပဲကျန်ခဲ့အဲ့တော့ market က process မြန်နေရဖန်တီးမှုတွေမြန်နေရမယ်စတင်မှုတွေမြန်နေရမယ်ဝန်ဆောင်မှုတွေမြန်နေရမယ်ဆိုတော့နောက်တစ်ခုရေးကြည့်တာကရောင်းတဲ့သူတွေရဲ့ people တွေရဲ့ service လဲစကားပြောတာproduct ကိုတော့ဆရာကြီးကြိုက်ပါတယ်ဝန်ထမ်းကိုမကြိုက်လို့ကို complaint နေเนาะ Facebook တို့ဘာတို့မှာတချို့နာမည်လေးကြီး complaint တွေတက်တဲ့ပုံတွေတက်ပုံတွေဘာတွေအကြောင်းတွေတက်တာအဲ့ဒါဘာလဲဆိုရင် people တွေရဲ့ဝန်ဆောင်မှုအားနည်းလို့ product နဲ့မဆိုင်လူနဲ့လည်းအများကြီးဆိုင်ပါပြီနောက်ဆုံးရေးကြီးဆုံးအရာတော့ planet CSR ဘယ်လောက်လုပ်တယ်လဲအဲ့ဒါအရေးကြီးလာ market မှာအခုလို့လူတွေဒုက္ခရောက်စီးပွားရေးမှာလူတွေဒုက္ခရောက် planet ဘယ်လောက်လုပ်တယ်လဲဒီကာလမှာအဲ့ဒီ business ရဲ့ယုံကြည်မှုအဲ့ဒီပုံကိုရယုံကြည်မှုအဲ့ဒီ market ကိုအားကိုးမှုအဲ့ဒါအရေးကြီးလား plan နဲ့မလုပ်ရင်လေဒီကာလမှာဘလောက်ကောင်းတဲ့ product ဖြစ်နေပါစေ wine ကိုလည်းမပါသွား plan နဲ့ပြန်လုပ်ရလူတွေအကျိုးပြုရမယ်ဆလို့ချင်းတာလူတွေနဲ့ပတ်သက်ပြီးတော့မှဆလို့အားဖြင့်အဲတစ်ခုခုပေါ့နော်ဆလို့ချင်းတာပြန်ရုပ်တစ်ခုဖြစ်နေရဆိုတော့ plan နဲ့လူတွေကိုအကျိုးပြုဖို့လဲလိုအပ်တယ်လို့ဆိုလာပါတယ်။အဲဒီနေ့အားလုံးကိုပြောချင်တာရခိုင်လုံးကတော့ကျွန်တော်တို့ product တွေ price တွေ place တွေဆရာကြီးအောင်မြင်နေတာပဲဆိုတော့မရတော့အသွင်ပြင်ကောင်းရှိဖို့လိုအပ်လာပြီprocess တွေမြန်ဖို့လိုအပ်လာပြီပြီးပဲဝန်ဆောင်မှုတွေကလည်းအရေးကြီးလာပြီလူတွေကိုဘယ်တော့အကျိုးပြုသွားတယ်လဲဆိုတာလူသားတွေအားလုံးကနေကြည့်လာအဲ့ဒီပေါ်မူတည်ပြီးတော့မှ market တကူအောင်မြင်မယ်ဟောဆိုလို့ချင်တာအဲ့တော့ဒီနေ့အားလုံးကိုအားပေးချင်တာတော့လူတိုင်းတော့ဒီ HP ကိုအကောင်းဆုံးအသုံးချကြ
နောက်ကိုစီးပွားရေးနဲ့ပတ်သက်ပြီးအဲ့တော့ပေးတယ်ခုနကပြောတဲ့ရှင်းမျိုးနဲ့တိုင်းငါ business တစ်ခုငါဖန်တီးထားတဲ့ဝန်ဆောင်မှုလုပ်ငန်းတစ်ခုနောက်ကိုကိုတိုင်းဖြစ်စီ GP ရှင်းလုံးနဲ့တိုင်းကြည့် P ရှင်းလုံးနဲ့တိုင်းကြည့်ကြနော်ကိုကိုတိုင်းလည်းဒီလိုပဲနော်ဆရာတော်ကပြောတဲ့ဖော်ပြီးနဲ့လည်းကိုကိုစူးစမ်းလို့ရတယ်လို့နောက်ဆုံး P တွေရာလည်းစကားပြောလာခဏဆရာသင်ပြောသွားတယ်ဟုတ်ပြီကိုကြီးကိုတာနဲ့ပတ်သက်ပြီးအောင်မြင်ဖို့ဆိုရင်လည်းဒီ P ရှင်းလုံးပဲကိုပြန်တိုင်းကြည့်မှရကိုရဲ့ product ဘလောက်ထုတ်နေတယ်ကိုရဲ့ sale အချင်းတန်ဖို့ဘလောက်ရှိသလဲကိုနေရမှောင်ဘလောက်ရောက်နေပြီလဲကိုလူတီမြောက်ဘလောက်လုံးနေပြီလဲအဲ့ဒီမှာကိုရဲ့အသွင်ပြင်စကားပြောတာ first impression အရင်ရေးကြည့်တယ်နော်လူတွေနဲ့စကားပြောတဲ့အခါလောကကြီးမှာအောင်မြင်ဖို့စူးစမ်းတဲ့အခါမှာ first impression physical evidence တွေပါလာပြီနော်ပြီးရင်ခဏဆိုလို့ပြောရပါလဲဆိုကိုရဲ့ process ကိုရဲ့ process မြင်ရမယ်ကလင်မြင်ရမယ်တွက်လိုက်ရမယ်ဖန်တီးမှုကအလုပ်လုပ်တာမြင်ရမယ်ကိုနဲ့ပေါင်းဆက်လုပ်ကိုင်ခြင်းတွေက process တွေကောင်းနေရပြန်ကိုရဲ့ကိုကိုတိုင်းရအရေးကြီးတယ်ကိုရဲ့နာမည်ကောင်းတစ်ခုထိန်းရနောက်ဆုံးတော့ဒီလူကဘလောက်လူသားတွေအခုချိန်မှာအကျိုးပြုလဲဒီလူကိုပို့ပြီးတော့မှအားထားလာဒီလူကိုပို့ပြီးတော့အောင်မှုပေးခြင်းကြပလန့်နဲ့ဒီကာလမှာလူတွေဒုက္ခရောက်ကိုကိုတိုင်းရလဲဒါကိုပါဝင်ပြီးတော့လုတ်ကင်နိုင်ကိုကောင်းတယ်ဒါကြောင့် marketing ပညာကိုဒီတိုင်းမထားနဲ့ကိုဘဝအတွက်အကောင်းဆုံးသုံးချက်ဆွလို့ရှင်လားသတ်မဲ့ product တစ်ခုတော့မှ marketing ပညာနဲ့ထိုးပေါက်အောင်မြင်နိုင်ဒီလိုသတ်မဲ့ပစ္စည်းတစ်ခုနောက်သတ်မဲ့ product တစ်ခုတော့မှ marketing ပညာနဲ့ထိုးပေါက်အောင်မြင်နိုင်သက်ရှိလူသားတယောက်က marketing ပညာကိုသုံးပြီးတော့ဘာကြောင့်မောင်းမင်းရမလဲ။နောက်တစ်ယောက်လူတိုင်းသုံးပါ marketing ပညာနဲ့ပတ်သက်ပြီး special ဖြစ်နေရဆိုလိုချင်တာထူးထူးနေရမယ်ကျွမ်းကျင်နေရတယောက်ဒီနေ့အားလုံးတက်ပါ marketing ပညာနဲ့ပတ်သက်ပြီးတော့ထူးထူးကျွမ်းကျွမ်းဖြစ်အောင်ဒီထက်ပိုကြိုးစားကြဒါမှပဲအောင်မြင်မယ်။နော်ဆရာတို့နိုင်ငံမှာအားနေတာဘာမှအားမနေဘူးအဲ marketing မှာအားနေတာထုတ်ပုံတွေမှာ marketing အားနေတယ်လူတွေမှာလည်းဒီလိုပဲ marketing အမြင်အားနေတယ်အဲ့ဒါကြောင့်အားဖြင့်ဆရာအားဖြင့်ခွန်လန်းနေနေပါနေသေးလားဖြစ်တယ်ရန်ဒီနေ့ marketing ပညာ okay သိပြီဆိုတော့နောက်တစ်ခုကဘာကိုသိရမလဲဆိုရင် sale ပညာကိုသိရအောင်နဲ့ပတ်သက်ပြီးတော့နှစ်မျိုးပဲရှိနော် up sale နဲ့ cross sale နော်ဒါလေးမှတ်ထားမယ် up sale cross sale up sale လုပ်တယ် cross sale လုပ်တယ် up sale ဘာလုပ်လဲလို့ပြောရင်ထပ်ခါထပ်ခါရောင်းဆိုတော့ဆရာအဖြစ်ဥမာ app ရနော် app ရနေမှာတည်းဆိုင်နော် iPhone ရောင်းတယ်ဖုန်းရောင်းပြီးတော့ဘာလုပ်လဲဆိုရင်အခုလိုမျိုးဆရာအဖြစ် iPad ရောင်းနော် iPad တွေထုတ်ရောင်းနေဒါ offset ထက်ထက်ရောင်းတာပဲဒီ customer တွေကကိုယ့်ဘက်ပြင်ပါရောင်းမှာ MacBook ဟောထပ်ပြီးတော့မှ computer ထက်ရောင်းမယ်ဆိုလို့ကျင်တာ offset ထက်ခါရောင်းတာဆိုလို့ကျင်တာနော်ဝယ်သူတယောက်ကိုပုံစံအားဖြင့်3လိမ့်လို့ရောင်း level အားဖြင့်3လိမ့်လို့ရောင်းတာအကြီးအသေးအလက်အကုန်ရောင်းအသေးကနေစရောင်းမယ်သူတက်နိုင်တဲ့ပုံမှန်10သိန်းအဲ့ဒီထက်မြင့်မြင့်မားမား30 20ကိုရောင်းမယ်ဟုတ်ပြီအလက်အဲ့ဒီထက်မြင့်မားတဲ့30 30ကိုရောင်းမယ်အမြင်ဆုံးဟုတ်ဆိုလို့ကျင်အဲ့တော့ဘာလို့ခေါ်လဲ upsell လို့ခေါ်တယ်ဒီထုတ်ကုန်ဝယ် main product ကိုပဲဒီ main product ကိုပဲဘာလို့ရောင်းတာဆိုရင်ထက်ခါရောင်းတာ upsell မာပြောလို့ခေါ်တယ်ဟုတ်ကဲ့ cross sell ကဘာလို့မလဲဆိုရင်အားလုံးပဲတွေ့ခုလိုက်မယ် KFC ကိုသွားရင် KFC ဒီကြက်ကြော်ရောင်းတယ်ဒါမဲ့ဘာရောင်းလဲဆိုရင်ဘေးမှာအရှူရည်တွဲရောင်းတယ်အာလူကြော်လေးတွေတွဲရောင်းတယ်အဲ့ဒါကြောင့် cross sell လို့ခေါ်တယ် cross sell သူနဲ့ဒုံတွဲပြီးတော့ဟုတ်ပြီ KFC ကြက်ကြော်ဆိုင်းနေတော့ဘာဟဲ့အရှူရီတောက်ရှင်နဲ့အရှူရီတောက်ရှင်တော့ဘာလဲ addition နဲ့ product line ကိုထပ်တိုးရအောင်အဲ့တော့ cross sell လုပ်တယ်လို့ခေါ် KFC ကြက်ကြော်ရောင်းရင်းနဲ့အရှူရီပူးတွဲရောင်းတယ်အာလူကြော်လေးတွေပူးတွဲရောင်းတယ်အဲ့ဒါကို cross sell လုပ်တယ်လို့ခေါ်သူနဲ့ live ဖတ်တဲ့အစားစားဟောဆိုလို့ကျင်တာအဲ့တော့သူတို့ဒီနေ့မှာအရေးကြီးတာတော့သူတို့ကဈေးကွက်စီးပွားရေးပညာမှာအဲ့ဒီနှစ်ခုဒီအသက်ဖြစ်လာနော်ရောင်းအားတော်တဲ့အရောင်းအားကောင်းတဲ့ပုံကတည်းက sale man တယောက်ဒီ app sale မှာလည်းထူးထူးကျွမ်းကျင်ကြတော့ market plan မှာရှိရmarket plan စဆွဲပြီးဟိဆိုကြတဲ့က upsell မဟာပြူပါရှိမှရနော်ဟို marketing ကနော်ဆယ်တော့ sale ဆိုတာကရှိတာကိုရောင်းဖို့ plan ဆွဲရတာမဟုတ်ငါတို့ upsell ဘယ်လိုထပ်ရောင်းမလဲအဲ့ဒါတွေကစ plan နဲ့မှာပေါ့ငါတို့ cross sell ဘာတွေနဲ့ပူးတွဲပြီးတော့ရောင်းကြမလဲအဲ့ဒါတွေဒီ additional product line နေရာအစတနည်းနဲ့တစ်နည်းတိုးတက်ပြီးတော့တိုးချက်ထုတ်လို့ရောင်းချနိုင်ရအဲ့ဒါမှ upsell cross sell sale man ထူးချွန်နေတဲ့သူတို့ခေါ် special sale man ဒီပုံကိုဒီအဲ့ upsell လေးထူးချွန်နေ cross sell ကိုလည်းကျွမ်းကျင်နေဒါဆိုရင် special sale man နဲ့မှာပေါ့ပြောင်းဒီနေ့ခုကိုယ်လိုက်အဲ့လိုရောင်းကြပါเนาะဟိုဆရာဒီနေ့နှစ်ခုလုံးကိုဒါပြောတာเนาะကိုကိုယ်တိုင်းလည်းဆေးဖြစ်နေရကိုယ့်ရဲ့ career ရောင်းလဲဆေးလုံးနိုင်အောင်လို့ဒီကုမ္ပဏီမှာရောင်းမယ်အားတဲ့အချိန်နဲ့စနေတင်းခုနေတွေရှိမယ်တခြားပတ်တိုင်းပါလို့လို့ရမယ်လို့ဆလို့ချင်တာဟုတ်ပြီเนาะဆလို့ချင်တာကိုကိုယ်တိုင်းလည်းအများကြီးလုပ်လို့ရ business ကိုလည်းဒီလိုပဲကို business တစ်ခု okay ဒါလုပ်ပြီ A ဆိုတဲ့ business လုပ်ပြီ A ရဲ့ business ကိုထပ်တိုးပြီးတော့ upsell ငါပါလို့မယ်ဟုတ်ပြီငါ A ဆိုတဲ့လုပ်ငန်းနဲ့ဆက်နွယ်နေသော umbrella နောက်ထပ်ချိလက်တန်ဒီဘာတွေတိုးချက်ပြီးတော့ထုတ်လုပ်ပြီးတော့စီးပွားရေးတိုးချက်လုပ်မယ်အများကြီးကိုဆန်းလာလို့ရ
เนาะ product line ကိုလေးစသစ်ဒီထွင်ပြီးတော့အများကြီးလုပ်လို့ရတယ်။ဒါကြောင့်ဒီနေ့လေးစားဆိုအားပေးချင်တာတော့ marketing ပညာကျွမ်းကျင်ပြီဆိုရင် sales ပညာကျွမ်းကျင်ပြီဆိုပြီးပြီ။နောက်ဆုံးအနေနဲ့ကတော့အရေးကြီးဆုံးအရာကတော့ဆရာအဖြစ် customer ပဲ။เนาะ customer နဲ့ပတ်သက်ပြီးတာ။ဟုတ်ပြီ။ကဘာပေါ်မှာ customer တွေနဲ့ပတ်သက်ပြီးယနေ့ခေတ်အကြိုက်ဆုံး customer strategy ကတော့အခုဆရာနေပြောမယ် diamond strategy ပဲ။เนาะ diamond strategy မှတ်ထားအရင်ကောင်းမယ်။ကဘာပေါ်မှာကမ္ဘာကုမ္ပဏီကြီးများအောင်မြင်တဲ့ကုမ္ပဏီကြီးများကျင့်သုံးပါ Diamond Strategy Diamond เนาะ Growth Strategy Diamond ဟုတ်ပြီအစားဆုံးမှာလူပေါင်း 1,000 အတွက် 1,000 အတွက် free เนาะလူတွေကြိုက်တယ်လူတွေက free ဆိုကြိုက်เนาะလူတွေက free ဆိုကြိုက်ဆရာတို့ဘုရားမှာ Diploma ပေါင်းចောင်းတော့ 9,000 လောက်ပေးဦးတယ်အဲ့ဒီလိုဖြစ်ဖို့အတွက်ကျန်ခဲ့တဲ့3-5 နှစ်တည်းကဆရုပ်အများအတိုင်းအခုလိုဆီမီနာတွေအများကြီးလုပ်ရအဲ့ဒီစေတနာနဲ့ပါတဲ့အတွက်အခုလိုအောင်မြင်တာနော်ဒါကြောင့်ဒီနေ့ဆိုလိုတဲ့သဘောကကဘာမှာလဲဒီ strategy ကိုပဲသုံးတယ်လူတွေကိုအကျိုးပြုရလူတွေအတွက်အများအတိုင်းကောင်းတာတခုလုပ်ပေးနေရအဲ့တော့ဟုတ်ပြီအဲ့ဒီလို strategy ကိုဘယ်သူတွေသုံးလဲဆိုရင် Alibaba သုံးတယ် Microsoft သုံးတယ် Facebook သုံးတယ်ကဘာနော်ကဘာနာမည်ကြီးကုမ္ပဏီတွေပဲဒီ strategy သုံးတယ် free ပေးတယ် Facebook အခု free ပေးတာဆုံးလေဒီတိုင်းမှာ free ပေးတယ်လိုချင်ပတ်စံပေးဝယ်အလီဘာဘာဒီလိုပဲ free သုံးလို့ရတယ်ပြီးရင် membership တူမှအများကြီးရှိ Microsoft free ပေးထားတယ်ပြီးရင်ပတ်စံပေးဝယ်လို့ရအဲ့တော့ဘာလဲလို့ပြောရင်လူတိုင်းတော့ကိုယ့်ရဲ့ free product line နဲ့ရှိရအဲ့ဒါဆိုရင်ကဘာပေါ်မှာပိုအောင်မြင်လို့ဆိုရယ်ယနေ့ခေတ်ကလူတွေဒီစီးပွားရေးကြက်တဲလာပြီငွေကြေးတွေရဲ့ slow inflation rate မြင့်လာသလိုနော်လူသားတွေရဲ့လိုအပ်ချက်ကများများလာတဲ့အခါမှာသူတို့ဒီဘာလို့သူတို့ကြိုက်လာလဲဆိုရင်ဒီ free service လေးတွေကိုရနိုင်တဲ့လောက်ရနိုင်တဲ့လောက်ယူချင်လာကြအဲ့ဒီတော့အဲ့ဒီမဟာပြောနဲ့စတော့ဟုတ်ကဲ့ဟုတ်ပြီအဲ့တော့လူတစ်ပေါင်းလောက်ပြီဆိုပါတော့နော်ဒါစမ်းလာကြည့်နော်အားလုံးလုပ်လို့ရဒီကာလမှာပိုလုပ်ပေးတဲ့ဆရာဒီကာလမှာဒါကိုဘာကြောင့်ကြံပေးခြင်းလဲဆိုတော့မြန်မာနိုင်ငံဒီလိုဖြစ်ပျက်နေတဲ့ကာလမှာအကောင်ဆုံးပဲဒီအားလေးတွေများများလုပ်ပေးနိုင်မြန်မာလူတိုင်းလူတိုင်းသူတို့နိုင်ငံတော်သူနိုင်ငံသားတွေအကုန်ချိုးရှိဒီ strategy ကအိုဗုဒ္ဓတရားတော်နဲ့ကြည့်ရင်လေစေတနာပါတဲ့အတွက်ကိုအောင်မြင်လာလေဒါလူရာတန်းတာတခုလဲဆလို့ဖြစ်နေတယ်။ဒါကြောင့်ဒီနေ့အရေးကြီးဆုံးညာတော့ဘာလဲလို့ဆန်းလိုက်ရင်ခုနဆလို့ပြောသလိုပဲဟုတ်ပြီနော်ဆလို့ကျန်တာ product line နဲ့ပတ်သက်ပြီးတော့ free service နဲ့ပတ်သက်ပြီးတော့ကိုဘလောက်လူပေါင်းတောင်းနေရှိပြီးတော့ပေးမလဲဒါကိုဆလို့အဖြစ်ဆန်းလာဒါနံပါတ်1အရင်ဆုံးဆန်းလာဆန်းလာပြီးရင်နံပါတ်2မှာကြတော့ဆလို့ price ကိုပြီးတော့မှကိုလိုချင်တဲ့သတ်မှတ်ထားတဲ့ price တခုကိုအဲ့ဒီမှာဝင်ဆောင်ရောင်းချက်နော်အခု Alibaba လဲဒီတိုင်းပဲ Facebook လဲဒီတိုင်းပဲနော်သူရဲ့ second line မှာလိုအပ်တဲ့ profit ကိုဆရုပ်အဖြစ်ယူကြ။နောက်ပထမ line မှာတော့ဖြစ်နိုင်သမျှ free sample ပေးသင့်ပေးလိုက်။ဆရုပ်ကျင်တာ free နဲ့ပတ်သက်ပြီး testing လုပ်သင့်လုပ်ပေးလိုက်ဆရုပ်ကျင်တာ။ပြီးတော့မှ pricing level တခုသတ်မှတ်ပြီးတော့မှရောင်းချ။ရောင်းချပြီးတော့မှခုနကဆရုပ်ပြောတဲ့ upsell cross sell ဖြည်းဖြည်းချင်းစီ profit ရအောင်ရ။နော်။ဒါဆရာကြံပေးလိုက်တာ။ကိုယ့်ရဲ့ဖောက်တယ်များများကိုရှိရောက်လာဖို့လိုအပ်တယ်။ပြီးတော့မှအရေးကြီးတဲ့ product တခုကိုရောင်းမယ်။ရောင်းပြီးရင်လည်းဖောက်တယ်တရားရပြီဆိုရင် upsell ရောင်းမယ်အပေါ်ကိုတက်ပြီးတော့ cross sell ထပ်ပြီးတော့ရောင်းမယ်ဒါဆိုပြီးပြီ။ဒါကဆရုပ် customer နဲ့ပတ်သက်ပြီးတော့တော့ရတဲ့ management လုပ်တဲ့ lensing ။ဒါကြောင့်ဒီ lensing ကိုသုံးသွားတော့ကမ္ဘာနိုင်ငံမှာရှိတဲ့အဖွဲ့အစည်းတွေအားလုံး company များအောင်မြင်ကြပါရစေ။ Alibaba ဒီ strategy နဲ့အောင်မြင်သွားတာတွေ့ရတယ်။ Microsoft ဒီ strategy သုံးပြီးအောင်မြင်သွားတာတွေ့ရတယ်။ Facebook တို့ဒီ strategy သုံးပြီးအောင်မြင်သွားတာတွေ့ရတဲ့အခါမှာဒါကြောင့်ဒီနေ့ဆရာတဲ့အနေနဲ့တော့အပိုင်း၃ပိုင်းကိုအဓိကအားဖြင့်အားပေးတယ်နံပါတ်1က marketing လို့ဆိုရယ် marketing ဒီပထမနော်ဆရုပ်စေးရောင်းလာသည့်ဒုတိယနောက်ဆုံးအရေးကြီးဆုံးကတော့ဖောက်တယ်ဒီအဓိကနော်ဒီ strategy 3ခုနဲ့ဆရုပ်သွားတဲ့အခါမှာဒီနေ့အရေးကြီးဆုံး point ကတော့ဒီ point လေးပဲဒါလေးပြောပြီးတော့ဒီကုန်းချုပ်ပါနော်ဆရာ45မိနစ်လည်းရှိပြီဆိုတော့ okay အဲ့တော့ sale marketing plan sale marketing နဲ့ plan နဲ့ပတ်သက်ပြီးတော့ဒါဆရုပ်ဒီနေ့အားဖြင့်ဒါအားလုံးနှိမ့်ချုပ်ပါဒီ point လေးပဲနော် sale marketing plan ဆရုပ်အားဖြင့်နော်ဆုံးမှာတယောက်နေလဲပေးပတ်များဒီ point လေးကိုအသေးမှတ်ပါပြန်ပြန်ရေးဆွဲပါเนาะဆရာလည်း marketing နဲ့ပတ်သက်ပြီးအခုနောက်ပိုင်းဆိုရင်ဒါ company တွေစတင်ပြန်လဲအကြံပေးဒီအတိုင်းပဲအကြံပေးเนาะဒါဆရာ company တိုင်းကိုအချိန်မရတဲ့အတွက် online ကနေတစ်ခါလေးအကြံပေးလိုက်တာเนาะ company တွေအားလုံးဒီတိုင်းပဲသုံးစီချင်းအဲ့တော့ sales marketing plan ဆွဲဖို့အတွက်အချက်6ချက်လိုအပ်တယ်မှတ်ထားမယ်เนาะအရေးကြီးတယ်ဒါဆရာ consultant session ပဲဆရာရဲ့အကြံပေးချက် FOC အကြံပေးချက်เนาะ account ရတာယူထားเนาะကိုယ့်အတွက်ဒါလုံးဝတနင်္ဂနွေနဲ့ပတ်သက်ပြီးတော့လဲဈေးကွက်ချိုးဖောက်လို့ရတယ်ယခုတည်းလဲရောင်းရည်တက်နိုင်တယ်ယခုတည်းလဲလုပ်ငန်းတွေတိုးတက်သွားနိုင်တယ်ဆိုလို့ကျင်တာအဲ့တော့နော် sales marketing plan ဆွဲဖို့အတွက်တစ်ဘာလိုအပ်တယ်လဲလို့ပြောရင်နံပါတ်1ကဟုတ်ပြီနော် sales marketing goal ဆိုတာလိုအပ်တယ်ဘာလိုအပ်တယ်လဲ sales marketing goal နံပါတ်1က sales marketing goal Facebook အဖွဲ့တွေအတွက်ဆရာရေးပြမယ် sales marketing goal sales marketing goal goal နံပါတ်1က
ကိုယ့်ရဲ့ရောင်းမဲ့အယောင်ရည်ရွယ်ချက်ရာထားချက်ရှိရမားကတ်တင်းနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့မားကတ်တင်းရည်ရွယ်ချက်ရာထားချက်နံပါတ်1ရှိရဟုတ်ပြီဆရာကျွန်တော်တို့ရောင်းမယ်ဘယ်လောက်ရောင်းမလဲမျိုး10မျိုးကိုကျွန်တော်ဒီတစ်နှစ်တွင်းကိုရောင်း2020ပြည်နယ်ထူထောင်ရေးလုပ်မယ်2023ချိန်မှာဆိုရင်ကျွန်တော်မျိုး10မျိုးရောင်းအောင်ကိုယ့်ရဲ့မားကတ်တင်းကိုဟုတ်ပြီရောင်းမယ်ဆရာလူဘယ်လောက်အထိရောင်းအောင်ငွေကြေးပမာဏကိန်းဂဏဘဏ္ဍသိန်းကိုအထိရောင်းမယ်အဲ့ဒါကိုအဲ့ဒါတိတိကျကျမရှိဘဲနဲ့ဘာမှဆက်လို့လို့မရဟုတ်ပြီနော်အဲ့တော့ဟုတ်ပြီဆေးမားကတ်တင်းကိုတိတိကျကျရပြီဆိုရင်နံပါတ်1ကဆိုတော့ဘာလုပ်အောင်လဲဆိုရင် product and service အဲ့တော့မှတွေ့ product and service ဟုတ်ပြီကဲဟုတ်ပြီဆိုတော့ခုနပြောနေသိန်းပေါင်း1000ကိုရောင်းမယ်ဟေ့ဆိုရင် product ဘယ်လောက်ထုတ်လုပ်အောင်လဲအဲ့မှာဆိုတော့အချင်းဖြေပေါ့ပြီနံပါတ်1က product and service လူဘယ်လောက်ပုံဝန်ဆောင်မှုပေးရမလဲအဲ့မှာတွေ့လို့ရ product ပမာဏလူအရေအတွက်အဲ့ဒီမှာစပြီးတော့ဆိုတော့အချင်းတိတိကျကျစမ်းသားတော့ဒါဆိုရင်တော့လာတိုင်းလာတိုင်းငါဘလောက်ဝင်ဆောင်မှုပေးမှရလာတိုင်းလာတိုင်းဘလောက်ထုတ်လုပ်နေမှရဆလို့ကျန်တာအဲ့ဒါကိုဆလို့နံပါတ်1 product and service line မှာမာဒီဝါဆွဲပါဒါကြောင့်နံပါတ်1က goal အရေးကြီးတယ်နံပါတ်2က product and service ကိုကိန်းတွေတွက်တယ်ပြီးတော့မှနံပါတ်3ကဘာကိုစဉ်းစားလဲဆိုရင် competitor analysis တဲ့ competitor analysis ကိုယ့်ရဲ့ပြိုင်ဘက်တွေကိုလည်းကြည့်ရကိုယ့်ပြိုင်ဘက်တွေကြည့်လိုက်ရင်ကိုယ့်လိုပဲသူတို့ဘလောက်ရောင်းနေတယ်သူတို့မရောင်းရသေးတဲ့ market ဘာရှိတယ်လဲသူတို့မထုတ်လို့သေးတဲ့ထောက်ကုန်ပါရှိတယ်ဆရုပ်ကျင်เนาะသူတို့ချက်တောင်းငါပါလို့လို့ရကွန်ပီတီတာအနလိုက်စစ်ဆိုတာလောက်อ่ะသူတို့ကဘယ်ဈေးနဲ့ရောင်းနေတယ်ဆရုပ်ကျင်ဒါတွေကအစားဆရုပ်အချင်းတွက်ဆက်ပြီးတော့မှကွန်ပီတီတာအနလိုက်စ်လုပ်ပြီးတော့မှသူတို့ချက်အားသာချက်ဖြစ်လီခရော့သူတို့ချက်ခုံပြန်ကြော်လွားတဲ့မဟာဗျူဟာသုံးပြီးတော့ညာဆိုအရှိကိုမားကတ်လီဒါဖြစ်နေကွန်ပီတီတာအနလိုက်စစ်လောက်อ่ะအဲ့ဒါလဲဆရုပ်ရေးကြည့်တယ်เนาะဈေးကွက်တစ်ခုမှာကိုဘလောက် market leader ဖြစ်လဲဆိုရင်ကိုကွန်ပီတီတာကိုပြန်ကြည့်ပြီးတော့ marketing plan ဆွဲရ marketing plan မှာလည်းဒီလိုပဲဆရုပ်ကိုယ့်ရဲ့ competitor တွေမှာလည်းဒီလို plan နဲ့သွားနေမှာပဲဒါကြောင့် competitor analysis ကိုလုပ်ပြီးတော့သူတို့မလုပ်သေးတဲ့ຢာတွေဘာတိုးရှင်မဲ့သူတို့မသွားသေးတဲ့မြို့တွေဘယ်မြို့တွေကို market ငါတို့ဥထားမယ်ဆိုပြီးတော့ competitor analysis ကိုလည်းလုပ်ဖို့လောမှာဖြစ်ပါဒါ number 3ဆရုပ်စမ်းတာပြီး number 4အရေးကြီးတဲ့အရာနော် sale and marketing channel အရင်ရေးကြည့်တဲ့ channelသွားမဲ့လမ်းစဉ်လမ်းကြောင်းကိုလည်းလုပ်ဖို့လိုအပ်တယ်။ဟုတ်ပြီဆရာအနည်းဆုံးလမ်းဘာရှိပါလဲလို့ပြောရင် B2B channel အကောင်းဆုံး business to business ရောင်းတဲ့ဟာမျိုးကားထုတ်လုပ်မယ်ကားဝယ်တဲ့သူမရောကားပြန်ရောင်းမယ်သူရောင်းမယ်အကောင်းဆုံးမှာဟာပြပါပဲ။ဟုတ်ပြီနော် Toyota တို့ဘာလို့မြန်မာနိုင်ငံမှာတဦးချင်းဆိုလိုက်မိတ်ဆက်မရောပြန်ရောင်းမယ်သူကိုဆိုအဲ့ဒါ channel တစ်ခုပဲ B2B channel လို့ခေါ်အခုလို online channel နဲ့ဘယ်လိုရောင်းမလဲဆလို့ကျင်းလားfranchise channel တွေအများကြီးရှိတယ်အေးချင်အခုနောက်ပိုင်းဆိုရင်နာမည်ကြီးလာပြီ channel မျိုးစုံလုပ်ပြီးတော့ management ရောင်းအောင်အဲ့ဒါလည်းရေးကြည့်ဒါကြောင့်ကိုယ့်ရဲ့ sales marketing channel ဘယ် channel နဲ့တနိုင်ငံလုံး network ကိုဖြန့်ကျက်ပြီးတော့ရောင်းချသွားမလဲ channel management လည်းရေးကြည့်ပါဂျားကန်ဘယ်လောက်ထားမလဲအဲ့ဒါ channel လို့ခေါ်တယ်ဓာတ်ရိုက်သွားမလားဂျားကန်ဘယ်လောက်နဲ့ဘယ်မြို့တွေမှာသွားမလဲအဲ့ဒါကို channel management လုပ်တယ်လို့ခေါ်ပါ number 4 channel နဲ့ပတ်သက်ပြီးတော့သွားတယ် number 5အရေးကြီးပါတယ်financing and sales နဲ့ပတ်သက်ပြီး motivation ရှိရ financing and sales motivation sales target လို့လည်းခေါ်တယ် sales motivation လို့လည်းသုံးတယ် financing ငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လောက်သုံးမယ်ဘယ်လောက်ဆိုလိုအားဖြင့် sales motivation ပေးထားမလဲဒါလည်းဆိုလိုအားဖြင့်ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ကိုယ်စားလှယ်တော်တွေနဲ့ပတ်သက်ပြီးတော့အများကြီး target တွေစမ်းလာတာဘယ်လောက် target ရရင်ခင်ဗျားတို့ရခိုင်နှုန်းဥပမာ 25% ရနော်ဘယ်လောက်ရောင်းအားရတယ်ဆိုလို့ရှိရင်တော့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ sales team တွေဘယ်လောက် bonus ရfranchise ဆိုရင်တော့ဘလောက်ကြီးဆရုပ် percent နဲ့ဥပမာရာခိုင်နှုန်း80ဘလောက်ရ franch financing လို့ခေါ်တဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ sales target လို့ခေါ်တဲ့မဟာဗျူဟာတွေလည်းရှိရမယ်ရာထားချက်တွေလည်းရှိရမယ်အဲ့ဒါဆိုပိုအောင်မြင်တယ်တဲ့အဲ့ဒီ marketing plan ပိုအောင်မြင်တယ်တချို့ marketing plan ရှိတယ်ဒါပေမဲ့အဲ့ဒီလို sales target မပေးထားเนาะဝန်ထမ်းတွေကလည်း motivation မဖြစ်ရင်ဘလောက်ကြီးကောင်းတဲ့ marketing plan ဖြစ်စေကောင်းအခုဆရာရှင်ပြောသလိုဘလောက်ကြီးကောင်းတဲ့မဟာဗျူဟာတွေရသွားစေကောင်းသူတို့မောင်းမြင်နိုင်အဲ့တော့အရေးကြီးဆုံးအရာက sales target ကိုလည်းစမ်းတာနောက်ဆုံးအရေးကြီးဆုံးအရာတော့အရေးကြီးဆုံးပဲ customer service development နော်ဒီ customer ဝန်ဆောင်မှုစဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်နေအောင်ဘယ်လိုမျိုးအမြဲတမ်းရည်ရှိချိန်သွားမလဲအဲ့ဒါအရေးကြီးဆုံးပဲကိုယ့်ရဲ့ဖောက်တယ်ရရင်ဘယ်လိုရည်ရှိချိန်သွားမလဲဘယ်လောက်ကောင်းအောင်ဝန်ဆောင်မှုပေးမလဲအဲ့ဒီဖောက်တယ်ကိုတိုးတက်အောင်ဘယ်လောက်ချက်ပြီးတော့ဝန်ဆောင်မှုနဲ့ရောင်းချသွားမလဲအဲ့ဒီဖောက်တယ်တွေနဲ့ပတ်သက်ပြီးဘလို CSR တွေစဉ်ဆက်မပြတ်လုပ်သွားမလဲဆိုတာအရေးကြီးဆုံးနောက်ဆုံးလမ်းစဉ်ပဲเนาะဒါဒီဆရုအချင်းဆေးမားကတ်တင်းလောကမှာနာမည်ကြီးတဲ့ဆေးမားကတ်တင်းပလန်လို့ခေါ်တဲ့ရည်ဆွဲချက်ပုံစံဖြစ်ပါတယ်။ညဒီနေ့အားလုံးအနည်းချက်အချင်းဆိုတော့နံပါတ်1က goal အရေးကြီးပါဒီမှတ်ချက်ပန်းတိုင်းထားပြီးတော့
တော့ဘူးမြို့ဆန်မြို့လားရောင်းအသိန်းတောင်းလားဒါဆိုရင်နံပါတ်1က product ကိုတွေ့ရတော့မယ်နော်ဆိုလို့ရှင်တာ product တခုကတသိန်းဆိုလို့ရှင်လူပေါင်းတသောင်းကိုရောင်းချမယ်ဒါဆိုရင်ကတ်တွေတွက်လို့ရ product တသောင်းထောက်လုံးမယ်လူပေါင်းတသိန်းကိုဆိုလို့အဖြစ်ဝန်ဆောင်မှုပေးဖို့နော်ခဏကဆိုလို့ပြောတယ် product ကတသိန်းဖြစ်တယ်ဆိုရင်လူပေါင်းတသောင်းကိုဝန်ဆောင်မှုပေးဖို့ပြီးရင် competitor analysis သူတို့မရောင်းသေးတဲ့အနေအထားတွေကိုရောင်းမယ်သူတို့ချက်တအောင် market strategy တွေစမ်းသောင်းသူတို့မလုပ်သေးတဲ့အရာတွေကိုစမ်းလာပြီးတော့ marketing ဖောင်းတယ်ပြီးတော့မှ channel management လုပ်တာကောင်းဖို့လိုအပ်တယ်ပြီးတော့မှ finance နဲ့ sales motivation လုပ်တာဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ sales motivation ပေးဖို့ကိုယ့်ရဲ့ကိုယ်စားလှယ်တော်ကြီး motivation ပေးထားဖို့နောက်ဆုံးတော့ customer service development ဒီဖောက်တယ်တွေနဲ့ပတ်သက်ပြီးတော့တိုးတက်အောင်ကိုယ်ဘယ်လိုဝန်ဆောင်မှုပေးသွားမလဲဆိုတာအရေးအကြီးဆုံးဖြစ်ပါတယ်အဲကြောင့်ဒီနေ့ဒါဒီ sales marketing plan ဆရာစင်းရဲ့နော်ဒါဒီကာလနဲ့ပတ်သက်ပြီးတော့မှဆရာအကောင်းဆုံးအကြံပြုချက်ဖြစ်ပါတယ်နော် company တွေဆရာကုမ္ပဏီတိုင်းကိုမလာနိုင်ဘူးအဲ့ဒီအတွက် online ကနေပြီးတော့ခုလိုဆက်လို့တခါတည်းအကြံပေးလိုက်ကိုယ်တိုင်သုံးချဒီ point လေးကိုပြန်ကြည့်ပြီးဆရာစင်းနဲ့အတူတူပြန်ရေးဆွဲသလိုပြန်ရေးဆွဲကြည့်ချက်ဒါနဲ့ဆက်လို့အချင်းကိုယ့်ရဲ့ရောင်းအပ်တောင်းစဉ်းစားမှာဖြစ်ပါတယ်ညောင်နောက်ဆုံးပိတ်အနေနဲ့ကတော့ဟုတ်ပြီဆရာတို့ဒီနေ့ပေးသွားသောအကြံဉာဏ်လေး sales marketing plan လေးရပြီဟဲ့ဆိုရင်တော့အရေးအကြီးဆုံးညာတော့ management ပါမှပဲရ management မပါလို့မင်းရနော်ပူဝါ management ဖြစ်ရင်တော့ပိတ်ဆက်လိုက်ပြီးတော့ကိုယ့်ရဲ့ company ရှုံးနေအောင်မှာပဲပူဝါဖြစ်နေသေးလို့ကောမန်နေဂျမန့်ဖြစ်မှာဂိမ်းကောင်းမွန်သောစီမံမှုဖြစ်မှာဂိမ်းအောင်မြင်မှုတွေဖြစ်ချက်ဒါကြောင့်နောက်ဆုံးပိတ်အနေနဲ့တော့မန်နေဂျမန့်နဲ့နှိမ့်ချုပ်နော်အခုဆရာလည်းပြောလိုက်တဲ့အပိုင်းဒီပလန်နေစက်မယ်ရှိသေးတယ်လူတိုင်းပလန်နေနဲ့ဆရာအချင်းပြီးနေလို့မရလက်တွေ့ကြကြ organization တွားကြည့်ရ organization လက်တွေ့ကြကြတွားကြည့်ရ you think i finish သူများနေတွေးတဲ့အချိန်ကိုလုတ်ပြီးတဲ့သူဖြစ်ရမယ်ဆိုလိုချင်တာသူများနေပြောပြင်ကိုကလုတ်ပြနေတဲ့သူဖြစ်ရဒါမှအောင်မြင်မှာပလန်နေဆိုတော့ကျန်အပြောနဲ့လောက်တာမဟုတ်ပဲနဲ့အလုံးနဲ့ပြောပြနေတဲ့သူဖြစ်ရပလန်နေတစ်ခုတည်းနဲ့အောင်မြင်တာမဟုတ်ဘလောက်ကြီးတန်ဖိုးရှိတဲ့ယေသနာတက်ယေသနာညီပုံကြီးကိုယ့်လက်ထဲမှာရှိနေအောင်တော့နော်ကိုကသွားယူတဲ့သူမှရမယ်ဒါကြောင့် organization လုပ်ကြပါလက်တွေ့ကြကြပန်းပြီးပေါ်ပေါ်ကြဆက်လို့လက်ကလုံးဝဒီကောင်နဲ့ပတ်သက်ပြီးစီးပွားရေးပြန်လည်ထူထောင်ပြီး marketing ပလန်နေဆွဲကြဖို့အကြံပေးတယ်ဆရာစင်တနည်းအားဆွဲပြီး6လပဲအစည်းအဝေးလုပ်ပြီးတော့တနိုင်ကလုံးဆွဲပြီးနော်ပလန်နေလုပ်ပြီ organization နောက်6လတွင်တာလုပ်ချဖို့ပဲလိုอ่ะအမေရဆိုင်နဲ့ဒီလိုပဲလုပ်ကြအောင်ပါအဲ့လိုပဲတနင်္ဂနွေလုံးက company တွေလဲကို company 6လပဲပြန်ဆွဲဒီတစ်နှစ်စာပြန်လို့ဒီလိုပဲ AGM လို့နောက်တစ်နှစ်စာပြန်လုပ်ကြဒီလိုနဲ့ဆရာအဖြစ်လုပ်ကြည့်ချဖို့လိုอ่ะတော့ plan နေဆွဲရပြီးနံပါတ်1က organization ဖွဲ့စည်းပုံဖော်ဖွဲ့စည်းပုံဖော်ပြီးရင်ဘယ်သူအရေးကြီးသလဲဆိုရင် sales မှာ marketing မှာအရေးကြီးဆုံး market leader အရေးကြီး leader ရဲ့ဥဆောင်မှု marketing manager တွေရဲ့ဥဆောင်ကြိုးပမ်းမှုအရင်ရေးကြည့်လားနော်တော်တဲ့ marketing manager တွေခန့်တော်တဲ့အယောင် manager တွေခန့်အဲ့ဒါရေးကြည့်တော်တဲ့သူတွေ director level တွေထားပြီးတော့ဥဆောင်ကိုယ့်ထက်တော်တဲ့သူတွေကိုယ်စားလှယ်ပေးပါအဲ့ဒါ leading ပဲဥဆောင်နဲ့မဟာဗျူဟာပဲနော်ကိုယ့်ထက်တော်တဲ့သူတွေပေးလားကိုယ့်ထက်တော်တဲ့သူတွေခန့်လားဆိုလို့ကျင်တာနော်ဆိုတော့အဲ့တော့ leading မဟာဗျူဟာလည်းရေးကြည့်ဒီကလမှာရေးကြည့်ဆုံးအဲ့ဒါနော်အားလုံးကြံခဲ့တဲ့6နှစ်ကအောင်မြင်မယ်ကြံခဲ့တဲ့9နှစ်ကအောင်မြင်မယ်ဆိုပြီးတော့လုပ်ခဲ့တဲ့လုပ်ငန်းတွေပဲ organization နဲ့လုပ်ခဲ့ပြီးပြီဒီကာလမှာဥဆောင်မှုတို့ရက်ဒီတနေ့လေးအားဆက်ပြီးလုပ်ချင်ရင်မလုပ်ချင်ရင်လုပ်လိုက်ဆိုလို့ကျင်တာဒါသဘာဝနေရာမှာပဲမှုံတိုင်းခြံနေတဲ့လေးပိုဆံမယ်ပိုအားထည့်ရမယ်ဆိုလို့ကျင်တာနော်အပြောင်းလဲတွေပိုလောက်ရမယ်ပြုံလဲပျက်စီးမှုတွေပိုဖြစ်မယ်ပြန်လဲတိဆောင်ရှင်းနေရနောက်ကနေလိုက်ရဒါသည်သဘာဝနေရာမှာကိုတရားထက်ခံနေရတာမဟုတ်အဖို့ရှိတယ်တနိုင်ငံလုံးဖြစ်နေလီနေတကဘာလုံးဖြစ်နေတဲ့ကိစ္စပြန်လဲဥမောဥဆောင်ကြဖို့လိုအပ်တယ်။ဒါကြောင့်ဥဆောင်ကြနောက်ဆုံးကတော့ရေးကြည့်တယ်အခုဆရာစင်တို့ပြောလိုက်တဲ့အကြံဉာဏ်ပြည့်ချက်တွေနဲ့အတူတကဘာလုံးမှာကောင်းတဲ့နေရာမှတွေရှိမယ်ကောင်းတဲ့မဟာဗျူဟာတွေရှိတယ် control ပြန်ထိန်းချုပ်ပြီးတော့ပြည့်ပြည့်ပြန်ထိန်းချုပ်ကြည့်ကြငါတို့သွားခဲ့တဲ့ land စင်တွေဘယ်လောက်ချိန်မှန်ခဲ့ပြီလဲ marketing နော် business market မှာဟုတ်ပြီအခုဆက်လို့ဆက်လက်ပြီးတော့သွားဖို့အတွက်ဘာတွေငါတို့ပြုပြင်ထိန်းကုန်ပြုတ်ပြင်ပြီးတော့ဆက်လို့အဖြစ်ပြောင်းလဲကြမှာဆိုတော့ control ခုကာလမှာကိုယ့်ကိုယ်ချိန်ကိုပြီးတော့ပြန်သွားဖို့အရေးကြီးဆုံးရတယ်လမ်းမှားခဲ့ပါစေလမ်းမှန်လေးအများကြီးရှိတယ်ပြန်လျှောက်ဆရာလည်းအများကြီးပဲမှားခဲ့တာလည်းအများကြီးပဲပြန်မှန်အောင်လျှောက် control နဲ့ပြန်လုပ်လို့ရကိုယ့်လက်ထဲမှာဒီဆက်လို့အဖြစ် remote တွေရှိကိုယ့်လက်ထဲမှာဒီ gear ခြင်ထားတာမောင်းညက်နေနေရကွတ်ကမောင်းလို့ရပြန် control နဲ့ပြန်လုပ်ကြမှားသွားပါစေနောက်တော့နဲ့ပြန်ပြီးဆောင်ပိုလောင်ကောင်းနေတယ်ကဘာမှာဒါနဲ့ပတ်သက်ပြီးတော့ပြောပြကဘာပေါ်မှာမှားတဲ့ manager တွေအလုပ်ကိုခန့်ကြာဆုံးတဲ့ company တွေကို live ဝယ်တဲ့သူတွေတိတိရှိတယ်။ဘာကြောင့်လဲတဲ့။မှားသွားတဲ့ manager ဘယ်တော့မှဆက်မမှားတော့ဘူးလေ။မှားတဲ့ company ကဘယ်တော့မှဆက်ပြီးတော့မမှားသွားတော့ဘူး။အဲ့ဒါပါလေ controlling ။ဒါကြောင့်ဒီကာလနဲ့ပတ်သက်ပြီးတော့အားပေးချင်တာမှားသွားတဲ့လူတော်တွေဘယ်တော့မှပြန်မှားမှာမဟုတ်တော့
မှားသွားသောမန်နေဂျာတွေမှားသွားသောလီဒါတွေဘယ်တော့မှပြန်မှားမှာမဟုတ်တဲ့အတွက်အကောင်ဆုံးဖြစ်သွားနိုင်မယ်လို့ဆရာတော်ယုံကြည်ပြီးတော့ပြန်လဲထိတ်ကုတ်ကြ။အဲ့တော့ပြန်လဲထိတ်ကုတ်ဖို့နဲ့ပတ်သက်ပြီးပလန်မရှိသေးဘူးဆိုရင်ဒီနေ့အစပြီးတော့ဆေးမားကတ်တင်းပလန်ဆွဲကြ။အဲ့တော့ဆေးမားကတ်တင်းမှာပလန်ရှိတယ် HR မှာလည်းပလန်ရှိတယ်။နောက် Finance မှာလည်းပလန်ရှိတယ် Business ပလန်ဆိုပြီးတော့လည်းရှိတယ်။နေရာတိုင်းမှာပလန်ရှိတယ်။ဒါကူဆရာကြီးကဒီနေ့တခုပဲပြောတာဆေးမားကတ်တင်းပလန်။ပြီးရင် Business ပလန်ဆိုတော့အကောင်လုံးအရှုပ်ဆွဲရအောင်မယ်။ဆိုတော့ဌာနတိုင်းမှာဒီလိုလုပ်ထားနိုင်ပိုကောင်းတာ။နော်တော့ဒီနေ့အနှစ်လျှောက်အားဖြင့်ဆိုတော့အားလုံးနော်ဒီလိုဆရုပ်အားဖြင့်ကြိုးစားနိုင်မှသာလဲ management နဲ့ပူးတွဲပြီးတော့ကြိုးစားမှသာလဲအားလုံးဒီအောင်မြင်မယ်နော်ဒါကြောင့်ဆရာဆရာတော့ youth ဆိုပဲ management ကိုအပတ်တိုင်းအခုဆရာအဲနော်အပေါ်ပေါင်း30လောက်ရှိပြီဟောပေးထားတယ် management နော် management နဲ့ပတ်သက်ပြီး people management လောက်ကို financial management လောက်ကိုနော်အခုလဲ marketing နဲ့ပတ်သက်ပြီး management တွေဟောပေးထားရရှိတယ် management leadership တွေလောက်ကို management မပါတဲ့လုပ်ငန်းမရှိmanagement ကိုပဲပြန်ပြီးတော့ပြင် management အခုကာလမှာ plan ပြန်ဆွဲကြပြင် organize ပြန်လဲပုံဖော်မယ်ပြက်သွားပါစေရေကန်းလုံးလိုပဲရေကန်းလုံးအရေးပြောကြရင်ပြန်ပြီးတော့ပြန်ပြီးတော့စရုပ်ပုံစံဖွဲ့ပြန်ပေါ့မယ်ဒါ change မယ်နော်လူတိုင်းကကိုအမြဲတမ်း organize ပြန်လုပ်နေရတာနော် leading ဥဆောင်မယ် control နဲ့ပြန်လုပ်မယ်ဆိုရင် management နဲ့ပြန်ပေါင်းပြီးတော့ပြန်လဲပြီးတော့ဥမော်ကြိုးစားကြမယ်လို့ဆရာအနေနဲ့လေးစားစွာဒီနေ့အားလုံးအတူတကွအားလုံးကိုအားပေးနော်ဒီလိုစရုပ်အားလုံးကိုအားပေးဟောပြောနေလို့ဆရာအနေနဲ့ခက်ခဲမရှိဘူးလားဆိုတော့အခက်ခဲတွေအများကြီးပဲဆရာလည်းအများကြီးသွားနေကြအောင်။ဒါကြောင့်ဒီနေ့အားလုံးကိုအားပေးလိုက်ချင်တာလူတိုင်းလူတိုင်းနော်။ Together we can do it. အတူတကွလုပ်ရအောင်။နော်ဘယ်သူမှပိုကံကောင်းနေတဲ့သူဒီကတော့မှမရှိဘူး။နော်အားလုံးကဒီတိုင်းပဲခိတ်ဆုခိတ်ပြတ်မှနေနေရတာအားလုံးကအတူတူပဲ။ဆရာလည်းအားလုံးနဲ့အတူတူပဲ။အားလုံးဒီလည်းဆရာနဲ့အတူတူပဲ။ဒါကြောင့်ဒီနေ့အားလုံးကိုလေးစားစွာအားပေးချင်တာတော့လူတိုင်းကြိုးစားကြ။ Plan တွေပြန်ဆွဲကြပါ။ Organize တွေပြန်လဲပုံဖော်ကြ။ပြုံလဲသွားတဲ့အိမ်အမိုးတွေပြန်မိုးရမယ်။လဲပြိုသွားတဲ့အခါရံတွေပြန်ပြီးတော့ကာချเนาะဆရုပ်အဖြစ်ဒေါက်တိုင်တွေအားလုံးကျိုးသွားရင်ပြန်အစ်စ်တွေလဲကြ organize ပဲဒါတွေကိုပြန်ဥဆောင်ရမယ်ဥမောကြပြီး control နဲ့အကောင်းဆုံးဖြစ်အောင်ထိတ်ကုတ်ပြီးတော့ကျူးစားသွားကြအားလုံးကဖြစ် together we can do it ညာဒီနေ့နှစ်ချက်အဖြစ်ဆိုတော့ဆင်ရဒီနေ့အားလုံးကိုနံပါတ်1ပုံမြင်လေးနဲ့အားလုံးကိုအားပေးတယ်ပြန်ပြီးတော့အနည်းဆုံးရင် marketing manager 3လို့ဖြစ်အောင်ကျူးစား1ကမဖြစ်နိုင်အဖြစ်နိုင်တယ်လို့ပြောတဲ့ marketing manager မြတ်marketing leader မြတ် business leader မြတ်ဖြစ်နိုင်တယ်ဖြစ်နိုင်တယ်ဆိုတာရေးပဲ plan တွေကောင်းနေုံနဲ့မပြီးနော်ဘာမှမလုပ်ကြရသေးဘူး no မဖြစ်နိုင်ဘူးလို့ပြောတယ်နံပါတ်1 manager လည်းမပြီးသေးပြန်ဒါနဲ့ဆိုလိုအားဖြင့်မဟုတ်သေးနော်ဘာမှမလုပ်ကြရသေးဘူးမဖြစ်နိုင်ဘူးဆိုတာလည်းမဖြစ်နိုင်အဲ့တော့ number 3လို့ပဲဖြစ်နိုင်လားမဖြစ်နိုင်လား yes တစ်ဝက်ရှိမယ် no တစ်ဝက်ရှိမယ်လုပ်နိုင်တယ်လို့တော့ဆရာမြန်တော့ yes လက်တစ်ဝက်ရှိတယ် no လက်တစ်ဝက်ရှိနိုင်တက်နိုင်တယ်များကိုတက်နိုင်တဲ့ဘက်ကနေမှလည်းဆင်လုတ်သွားဖို့ပဲတော့လုပ်နိုင်တယ်လို့လုတ်သွားအမမလောက်ထားနေဆိုင်တော့ဒဇုံတရားတော့အကျိုးရှိနေမှာပဲဒဇုံတို့ဥတ်တော့အကျိုးရှိသွားမှာပဲအဲ့ဒါလည်းဆရာအဖြစ်ဒါကျူးစားကြနံပါတ်1ပြီးရင်နံပါတ်2အရေးကြီးဆုံးအရာတော့ marketing ဆိုတာဘာလဲကိုယ့်အတွက်သုံးမယ်နော် product price play promotion ကိုယ့်အတွက်စသုံးကြည့်မယ်ကိုဘယ်လောက်ထုတ်လုပ်မလဲနော်ကိုဘယ်လောက်ထုတ်လုပ်ကျိုးစားမလဲ1ကျိုးစားမယ်2ကိုဘယ်လောက်ဒီကိုယ့်ရဲ့တန်မိုးတစ်ခုတန်ပြင့်ကျင်ပြီးတော့ရောင်းမလဲနံပါတ်3ကိုယ့်ရဲ့နေရာမှန်ကိုရအောင်ယူမလဲနံပါတ်4ကကိုယ့်ကိုယ်ကိုလူတည်မြောက်ဘယ်လိုလုပ်ကြအောင်အဲ့ဒါအရေးကြီးအဲ့တော့လုပ်ပြီးတော့မှ marketing ကိုစမ်းလာ marketing နဲ့ပတ်သက်ပြီးတော့ marketing နဲ့ပတ်သက်ပြီးတော့ AP เนาะအခုနောက်ပိုင်း physical appeal တွေတိုးလာပြီ people လူတွေရဲ့ဝန်ဆောင်မှုတွေအရေးကြီးလာ process တွေမြန်ဖို့အဓိကချက်အဲ့ဒါကို marketing ကိုသိသွားပြီဆိုရင်ဒုတိယအဆင့်မှာဘာလဲလို့ပြောရင်เนาะ MSC မှာနံပါတ်1ကပထမသည် marketing marketing ဒီပထမเนาะရောင်းလာသည်ဒုတိယဆိုရင်ရောင်းအားနည်းလမ်းတစ်ခုရှိတယ်เนาะ asset အပေါ်တိုးမြင့်ရောင်းလာတဲ့ cross set additional product line ကိုတိုးချဲ့ရောင်းတဲ့မဟာဗျူဟာဆိုပြီးတော့နှစ်မျိုးရှိတယ်ဒီဆေးပုံစံနဲ့ရောင်းတယ်ပြီးတော့မှနောက်ဆုံးအရေးကြီးဆုံးတော့ကိုယ့်ရဲ့ customer ကိုเนาะများစွာဝန်ဆောင်မှုပေးပြီးတော့မှအကျိုးမြတ်ကိုတော့ယူမယ်နောက်ဆုံးမှကြတော့ခဏပြော asset เนาะ asset cross sell ပုံစံနဲ့ customer ကိုရေရှည်ထိမ့်သိမ့်ပြီးတော့ကိုယ့်ရဲ့ဖောက်သည်ကြီးတွေဖြစ်ကျမ်းမာပြောဦးတဲ့စကားလုံးဆရာတို့သိတဲ့ဘောကြ customer တို့ partner ဖြစ်အောင်လုပ်လို့ customer ကနေကိုယ့်ရဲ့လောက်ပေါ်ခိုင်းမဲ့အဆင့်ဖြစ်အောင်လုပ်တကြိမ်တကြိမ်လာဝယ်တဲ့ customer တွေကိုယ့်အတွက်ဖောက်သည်ကြီးဖြစ်သွားတကြိမ်တကြိမ်လာဝယ်တဲ့ customer ကိုယ့်အတွက်နောက်ဆုံးမှာ shareholder အဆင့်ထိဖြစ်ကိုဖြစ်ရအဲ့ဒါဒီ customer တွေ partner ပဲဒီအဆင့်နဲ့ဆက်လို့ customer ကိုရအောင်ထိန်းကြောင်းပြီးတော့အဲ့ဒီလိုမျိုးလမ်းစဉ်သုံးခုရပြီဆိုရင်တော့အရေးကြီးတဲ့ဆရာစင်ဒီနေ့ပြောသွားသော sale marketing ပလန်တိုင်းပဲနံပါတ်1 sale marketing ကိုတိကျတဲ့ကိန်းဂဏန်းကိုသွားပါမျိုးစင်မျိုးမှာတိမ့်တလာမှုရောင်းကြလာဒါဆိုရင် product ဘယ်လောက်ထောက်ရမလဲဖောက်တယ်ဘယ်လောက်ကိုရှာပြီးတော့ဝန်ဆောင်မှုပေးရမလဲစမ်းသပ်ကြပြီးတော့မှ competitor analysis လို့သူတို့မလုပ်ထားတဲ့စတဲ့ဖန်ဒီပါ sale marketing channel ဘယ် channel နဲ့အမြန်ဆုံးသွားမလဲကြိုးစား financing တွေငွေကြေးတွေ budget တွေတတ်မှတ်ပြီးတော့သုံးပါကြော်ညာစိတ်တွေတတ်မှတ်သုံးပါ
same motivation နဲ့ကောင်းဆုံးဖေးပါနောက်ဆုံးရည်ချီဆုံးကတော့ customer service development customer တွေကိုဝန်ဆောင်မှုတိုးရင်နဲ့ CSR တွေလုပ်သွားဖို့ customer တွေတိုးတစ်ထက်တိုးအောင်မဟာဗျူဟာတွေလုပ်သွားပြီးတော့မှရောင်းအကောင်အောင်ကြိုးစားမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ management နဲ့အရာရာကိုထိတ်ပေါ်သွားမှာဖြစ်ပါတယ်ဒါကြောင့် PONC ဆိုတဲ့အတိုင်းပဲ P planning ဆွဲကြမယ် P O organize ပြန်ပုံဖော်ကြမယ် leading ခေါင်းဆောင်တွေရဲ့ဦးဆောင်ကြိုးစားမှုတွေဒီကာလမှာအားမရောနဲ့ဆရုပ်အားလုံးကကြိုးစားကြနောက်ဆုံးအရေးကြီးဆုံးအရာတော့ဆရုပ် control နဲ့ထိတ်ကုတ်ပြီးတော့ဆရုပ်လိုချင်တဲ့ခရီးပန်းနိုင်ကြီးကိုမောင်းနေပြီးတော့ plan အသစ်ပြန်ရေးရမယ်ဆိုရင်ပြန်ရေးကြမယ်ဒီပုံစံနဲ့ဆရုပ်အဖြစ်သွားမယ်ဆိုတော့ဖြင့်အားလုံးဒီ market leader များဖြစ်နိုင်မယ်လို့ဆရုပ်ယုံကြည်ပါတယ်။အခုဆရာဆင်ပြောထားတဲ့အချက်တွေနဲ့အတူ market leader ဖြစ်မယ်လို့ယုံကြည်တဲ့သူဘယ်နှယောက်ရှိသွားမလဲ။ကျေးဇူးတင်လက်လေးထောင်ပေးပါ။ဆရာဆင်ကပြောထားတဲ့အချက်တွေနဲ့အတူ market လမ်းစဉ်နဲ့သူတွောင်းရင်တော့ market leader ဖြစ်မယ်ဆိုတဲ့သူများကျေးဇူးတင်လက်လေးထောင်ပါ။ဟုတ်ပြီ market leader များဖြစ်အောင်ကြိုးပမ်းကြပါ၊ကြိုးစားကြ။နော်အလုပ်လုပ်ကြဖို့ဆရုပ်ဒီနေ့လေးစားရှိခင်ဆိုတာအားလုံးကိုတားအားပေးပါလေ။ဒါကြောင့်ဒီနေ့အားလုံး marketing နဲ့ပတ်သက်ပြီးတော့ဆရုပ်အားလုံးဆရာနေနေကတော့တောက်လျှောက်အားပေးပါနော်ဆရာရဲ့ဒါအဓိကပင်နိုင်ဘာသာရလည်းဖြစ်ပါတယ်အမြတ်ဆိုင်မှာဆရာနဲ့ဘာပဲတင်နေဆေးမားကတ်တင်းနဲ့တင်နေနော်ဆေးမားကတ်တင်းနဲ့ပတ်သက်ပြီးတော့လဲဆရာတို့အများကြီးအားပေးတယ်လူတိုင်းကိုလည်းကိုယ့်လိုဖြစ်စေခြင်းနဲ့အဲ့ဒီတော့လဲဆရာတို့အများကြီးကိုဒါဒီနေ့အားလုံးကိုဒါအားပေးချင်ပါတယ်ဒါကြောင့်အားလုံးဆရာတို့မြန်မာနိုင်ငံမှာရှိတဲ့အားလုံးလူတိုင်းဈေးကွက်စီးပွားရေးမှာ market leader ဖြစ်ဖို့နဲ့ပတ်သက်ပြီးတော့ marketing ပညာကိုရည်ရွယ်တိုးတိုးလေ့လာပေးကြနော်ကျောင်းတွေမှာလည်း marketing ပညာသင်ပေးနေပါတယ်။ဆရာမိတ်ဆွေတွေမှာလည်းဒါ marketing နဲ့ပတ်သက်ပြီးတော့ဆရာရင်းနှီးရတဲ့မိတ်ဆွေတော်တော်များများလည်း marketing မှာကိုအားစာကြတာရှိပါတယ်။เนาะဆရာခုပေါင်းတဲ့5ရက်အနည်းဆုံးမိတ်ဆွေတငယ်ချင်းအတော်ဆုံးတော်တော်များများเนาะ1 to 10နေထဲမှာလည်း marketing ကိုသိတော်တဲ့သူတွေပဲဖြစ်ပါတယ်။အဲ့ဒီတော့အားလုံးအောင်မြင်ချဖို့ marketing နဲ့ပတ်သက်ပြီးတော့အသေးစိတ်ဆက်လက်ပြီးတော့လေ့လာကြပါ။ကျောင်းမှာလည်းပဲဆရာတို့အတန်းနေလည်းရှိပါတယ်။ဒါလေးနဲ့ဆရာအနေနဲ့အားလုံးကိုဒါအားပေးပါလို့ဆိုတော့အားလုံးပဲအဲ့တော့အနည်းချက်အဖြစ်ဆိုရင်တော့နော်အားလုံးဒီနေ့ဆရာဆင်ပေးလိုက်တဲ့နန်းပြမြေပုံနဲ့အတူ market leader ဖြစ်အောင်တနေ့ထိုင်ရှောက်နော်တနေ့ထိုင်ရှောက်ဒါကြောင့်ဒီနေ့ခွန်မှန်လေးမှာရေးပြလိုက်ခွန်မှန်လေးမှာရေးပြလိုက်နော်ဘယ်နှစ်မှာငါဒီ market leader ဖြစ်အောင်ကြီးတူတယောက်ချင်းစီရေးပါ Facebook အဖွဲ့တွေရောဇွန်အဖွဲ့တွေရောရေးပါဘယ်နှစ်လောက်မှာငါ market leader ဖြစ်ကိုဖြစ်အောင်အဲ့ဒါလေးရေးပြဘယ်နှစ်မှာ market leader ဖြစ်ကိုဖြစ်အောင်အဲ့ဒါလေးကျေးဇူးတွေရေးပြပါတနေ့ထိုင်ပဲနော်ဒီစွမ်းရည်နဲ့မပေးဘူးတနေ့ထိုင်ရှောက်အလုပ်လုပ်မှရနော်ဆရာလည်းလေးစားရှိခင်ဆိုတာခတိတနေ့ထံပြုတယ်အကောင်းဆုံးကြိုးစားတယ်အများနဲ့နော်ကိုရောက်နေတဲ့ level တစ်ခုပေါ်မှာဆရာလည်း market leader ဖြစ်အောင်တော့အများနဲ့တနေ့ထံရှာကြိုးစားတော်လို့ဖြစ်နေတာမဟုတ်တနေ့ထံရှာပြီးတော့လောက2029မှာ market leader ဖြစ်အောင်ဟုတ်ပြီကိုအောင်ထွေးနော်2029မှာ market leader ဖြစ်အောင်နည်းနဲ့2025မှာမင်းမင်းမင်းဝင် market leader ဖြစ်အောင်လေးစားရှိခင်အားပေးပါနော်ဟုတ်ပြီမတနာအေး2023เนาะဆရိုကျနာကိုကျော်မင်းဦး2023မှာ market leader ဖြစ်အောင်เนาะ2024တင်မိုအေး2024เนาะ2024နဲ့ပတ်သက်ပြီး market leader ဖြစ်ရမယ်2024နှစ်ကုန်လာနဲ့ဖြစ်ကိုဖြစ်ရမယ်အဲ့လိုဖြစ်ရမယ်ကိုစောစောဒေသရှိခင်ကျေးဇူးတင်အားပေးတယ်ဖြစ်အောင်လုပ်ပါမဖြစ်ရင်လည်းမဖြစ်မနေလုပ်ကြဖြစ်လာလိမ့်နော်2024မှာโอเคရကောင်းတယ်2025မှာ McKinsey ငယ် market leader ဖြစ်အောင်2025မှာဖြစ်ဖို့ဖြစ်ကောင်းတယ်သိကောင်းတယ်ဆိုတော့ဒီနေ့ဆရာအနေနဲ့ကတော့အားလုံးကိုကျေးဇူးများကြီးတင်ရပါတယ်အဲ့တော့ရတဲ့အချိန်မှာဆရာဒါတနာ ਈ စာပါပဲကွတိနော်ရတဲ့အချိန်မှာအာဆိုတော့အားလုံးကိုဒါ market နဲ့ပတ်သက်ပြီးတော့ market leader တွေဖြစ်စေခြင်းနဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးစီးပွားရေးတွေပြန်လည်ဥမော့ဥဆောင်စေခြင်းနဲ့အဲ့ဒီအတွက်အားလုံးဒါစူးစမ်းကြပြီးတော့ sales marketing plan ကိုပြန်ရေးဆွဲကြနော်ရေးထားကြနော်နော်ရေးဆရာတို့ကတော့6လတကြိမ်လောက်ပြန်ရေးတယ်ဒါအဖွဲလိုက်နော်ပြီးရင်တစ်နှစ်တစ်ခါလောက်ရေးခိုင်းတယ်ပြီးရင်ဆရာတော့3နှစ်စာဆရာအမြဲတမ်းရေးတယ်နော်ဆရာစီးပွားရေးအကြံပေးတယောက်ဖြစ်တော့သူများဟိုကအကြံပေးတယ်လို့ကိုယ်လည်းပဲရှိအောင်ဆိုပြီးတော့နော်ဆရာတော့3နှစ်တကြိမ်အမြဲတမ်းရေးပါဆိုတဲ့ခါကျအဲ့တော့ဒီနေ့ဆရာတို့အမေဆိုင်လေးဒီလိုပဲသွားခဲ့ပါတယ်အားလုံးလည်းဒီလိုပဲကြိုးစားကြပါနော်ဆရာတို့လုပ်တဲ့အတွေ့အကြုံတွေလည်းတဝက်ပါပါတယ်တဝက်ကတော့ theory ဖြစ်ပါနော်ဆရာစင်ဟောပြောချက်အများစုသည်နော်လက်တွေ့လည်းသုံးလို့ရအောင်အများတိုင်းကိုတွေ့အရာတွေအများနဲ့ချက်ပေါင်းပြီးတော့အကြံပေးပါအားလိုက်အားပေးပါအဲ့တော့ theory အရာလည်းအကောင်းဆုံးဖြစ်အောင်ဆရာလေ့လာမှတ်သားသမျှအရာတွေထဲမှာအကောင်းဆုံးကိုထည့်ပြီးတော့ကဒါအားလုံးကိုဒါအကြံပေးပါတယ်ဆိုတော့အဲ့တော့ရရှိသွားသောအရာတွေဒီ theory တွေမဟုတ်ပါဘူးလက်တွေ့တွေလည်းအများကြီးပါပါတယ်ဆက်ဖို့လည်းကြည့်ပါဆရာဘယ်လိုလုပ်သွားသလဲအဲ့ဒါလေးအားလုံးကလည်းလက်တွေ့တွေပဲဖြစ်ပါလိမ့်ဒါကြောင့်ဒီနေ့အားလုံးဆရာနဲ့လုပ်သွားတဲ့ပုံစံတွေနဲ့အားလုံးလုပ်သွားတဲ့နော်ဆက်ဖို့လုပ်နိုင်တဲ့ပုံစံတွေနဲ့ပေါင်းစပ်ပြီးတော့လုပ်ကြိုင်နိုင်တယ်ဆိုတော့အားလုံးအေကံမုတ်ရှာ
မားကတ်မှာမားကတ်လီဒါတွေဖြစ်နိုင်ကြမယ်ဆိုတော့စရုပ်အားလုံးကိုစရုပ်အားပေးဟောပြောရင်အဲ့တော့ဒီနေ့အရှင်ပေးကြတဲ့ဆရာအမားကတ်ပေးတဲ့အပေါင်းအားလုံးကျေးဇူးများကြီးတင်ရပါတယ်ဟောပြောလာရတဲ့ဆရာနော်ဟိုပေါ်တပတ်ကျော်ဆိုတော့ပေးတဲ့တည်းအခုလိုမျိုးစောင့်မျှော်အားပေးနေတာကိုပဲကျေးဇူးတင်ရဒီအမားကတ်ပေးတဲ့တည်းရှိလို့ပဲနော်ဆုံးပါလေနော်အဲ့တော့ဒီလိုပဲ Facebook မှာလည်းဒီလိုပဲအဆင်ကနှစ်ပတ်တစ်ခါလောက်ပဲပေါ့နော်ဘာကြောင့်လဲဆိုရင်ကျောင်းထူထောင်ရေးလုပ်တော့အခုဒီကာလမှာရန်ကုန်ကျောင်းလည်းပြန်ထူထောင်ပြီးတော့မန္တလေးကိုသွားထူထောင်ရတယ်အခုမော်လမြိုင်ကျောင်းပြီးပြီအခုနောက်လာမှာတောင်ကြီးကျောင်းလုပ်ဖို့ဤကျောင်းတွေပြန်ထူထောင်ပေးဖို့ဆိုတော့ဆင်ကလည်းအများကြီးလုပ်ပြန်လုပ်ပေးနေရတဲ့အခါရတဲ့အချိန်တော့အားပေးမယ်တော်တော်လေးပဲဟိုအားလုံးလည်းပဲအလုံးလုံးရင်းနဲ့ပဲကိုကိုပေါ်အားရှိအောင်နေကြစစ်မှန်တဲ့အင်အားဆိုတာအလုံးတစ်ခုပေးရရင်နောက်ပဲမှာပဲရဆရာတော်ဒီနေ့ဟောပြောလိုက်တဲ့တော့အားရတယ်အားရှိတယ်။ဘာကြောင့်လဲအလုပ်တစ်ခုပြီးသွားလို့အဲ့တော့ဂျင်းတဲ့ဆရာတစ်ခုထွက်အလုပ်ကလည်းအလုပ်တစ်ခုပြီးတော့မှပဲဂျင်းနှမ်းမှုဆိုတာဖြစ်မှာ။ဒါကြောင့်အမြဲတမ်းစိတ်ရှမ်းသာခြင်းနဲ့ဆိုရင်အလုပ်လုပ်ချက်နော်ဆိုလိုချင်တာအားထုတ်ကြိုးစားချက်အလုပ်တစ်ခုပြီးသွားရင်ပျော်စရာနော်အမြဲတမ်းပျော်ဆုံးကတော့ဝန်ထမ်းတွေကအတီးဆုံးပဲလာကုန်ဆိုအပျော်ဆုံးဘာကြောင့်လဲလာကုန်မှာကိုလုတ်ခဲ့တဲ့မြပြန်ရလာစားပဲဟုတ်လားအဲ့တော့အကောင်းဆုံးလုတ်ပြီးသွားတဲ့ကာလမှာနောက်ဆုံးမှပျော်ရွှင်မှုရှိအဲ့ဒီတော့ဒီတစ်နှစ်လုံးနောက်ခက်ဆောက်လာကြိုးစားမစ်ချမ်းရပုတ်တွေပြန်ပြီးတော့စတော်အဖြစ်ရေးကြအဲ့တော့နှစ်ကုံမှာဒီဇင်ဘာမှာအားလုံးဒီပျော်ရွှင်နေရအခုတည်းကကြိုးစားဒီဇင်ဘာမှာအေကမုရှာပျော်ရွှင်ကြမှာတရားဒီနေ့ကြိုးစားကြပါစတော်အားလုံးအားမရောနဲ့အားပေးတယ်နော်ဆေးမားကတ်တင်ပလန်နဲ့ပတ်သက်ပြီးတော့ဒါအားလုံးလိုချင်တဲ့သိန်း9000ဘူးလားသိန်း10000ဘူးလားနော်ရောင်းနိုင်အောင်ဆရာသင်ဒါအားလုံးအားပေးသွားပြီဆိုတော့နှစ်ကုံကြရင်ဆရာသင်ပေးလိုက်တဲ့အခုအကြံဉာဏ်နဲ့အတူနောက်ဆောက်လာပဲဆက်ပြီးတော့ကြိုးစားသိန်း9000လောက်တိုးလာလိမ့်နော်အဲသိန်း900လောက်တိုးလာလိမ့်မယ်အဲ့လိုပဲသိန်း1000ဖြစ်ရှင်နဲ့အခုဆရာဆင်ပြောတဲ့အတိုင်းပဲရေးဆွဲကြအဲ့ဒါဆိုရင်တော့1 million millionaire ကြီးဖြစ်ပြီးတော့ဧကံမုတ်ချအောင်မြင်လိမ့်မယ်လို့ဆရာအားလုံးကိုလေးစားချစ်ခင်စွာဆရာပေးသက်ပေါင်းအပင်မြန်မာနိုင်ငံမှာရှိကြတဲ့စီးပွားရေးအားလုံးပြန်လည်ထူထောင်ရေးနဲ့ပတ်သက်ပြီးတော့ပြန်လည်ဥမောင်းဆရာအနေနဲ့အထောက်ပံ့တစ်ခုဖြစ်နိုင်ပါစေဒီနေ့ဆရာဆင်ဟောပြောအကြံပေးချက်တွေအားလုံးအတွက်လမ်းစဉ်လေးလမ်းပြလေးနောက်မှောင်မိုက်နေတဲ့ကာလတစ်ခုမှာအလင်းလမ်းလေးတစ်ခုဖြစ်ပါစေအားလုံးကိုလေးစားချစ်ခင်စွာအပင်အဲ့တော့ဆေးမားကတ်တင်ပဏာဝန်လည်းပဲလက်တွေ့ကြကြအောင်မြင်ပြီးတော့3000နဲ့ရှိတိုးတဲ့ရင်3000နဲ့ရှိတိုးတဲ့ရင်မြန်မာနိုင်ငံအခွားဈေးကွက်တွေရရှိပြီးတော့ market leader များကဲဖြစ်နိုင်ကြပါစေအားလုံးကိုဆုတောင်းမြတ်တာအပင်ဖြစ်ဒီတစ်ပတ်အီးမေးလ်တော့နေကုန်ချက်ပဲဖြစ်ပါအားလုံးကျေးဇူးများရှိတယ်ပါ Thank you ပါကျေးဇူးများရှိတယ်ပါ Thank you ကျေးဇူးများရှိတယ်ပါ Thank you ပါ